na tine wini. Na rosu ni sati ne wini ni ukweni ya mama. Na ro uma alenta spiore i jini charo. ดูโลกดูจรวินิอะไรตั้งสมัยก่อนเนี่ยดูว่าวินิมีหรอแต่ตัวเป็ดเนี่ยตัวตั้งไอ้เนาะอะไรตั้งสมัยก่อนแต่เนี่ยดูว่าสิ่งกัจจ์ไอ้ลูกเชิดเนาะไอ้เนาะอะไรตั้งสมัยก่อนในเนี่ยจรวินิว่าตัวจีนน่ะไอ้ลูกเชิดเนาะ ไกลกันอะไรอยู่ดีตั้งมาเด็กวิญญาณดูสาธิตสุดาอยู่ตั้งมาเด็กมีอะไรยามตั้งมาขอบคุณที่มาจีเสกขันดาฮะตะกวดหลวงพ่อสาธิตสาธิตยินนกคู่ด้วยอะมาตาเวลา บลาบลาบลาลูกโยนี่พยายามพุ่งตะปูมีพยายามตะปูมีพยายามตั้งสินเจมีพยายามตั้งสินเจมีพยายามชอบมาเจมีพยายามชอบมาเจมีพยายามมีพยายามมีเอ้ยอะไรพยายามมีพยายามเนี่ยไอ้เชี่ยปามมีได้ไหมก้าวเอ้ย ไอ้มาตานี่เปล่าเปล่าสีบีดาอเปคันอเปคันอเปคันอีเบก้าอเปคันมาลุลุยเอาเนาะอีเบก้าอมวยคันอีเบก้าอมวยคันมาลุลุยเลยจิมาจีเอร่าเยจีเดที่เราส่วนจิมาชีเรดูมีเม เองอ่ะเป็นข้างหน้ามือข้างมือข้างเอ้ยจะส่วนที่เป็นเนี่ยแต่สิ่งนั้นไอ้ดอกที่เป็นจะรอที่วิญญาณเทมาพิจารณาอยู่พันสิ่งเรียรีสับโลกทวีดาที่ดีตั้งแต่ยาทวีดาอยู่เอวีดาไอ้ที่อยู่เอวิญญาณเทมาพิจารณาเทมเนี่ยสิ all in Christ หากว่าเทมาคริสโตเทอะไรเนี่ยจะมาเทมเลยคริสโตเทคริสโตลูกย่อหญิงพวกปฏิญญาเขามาคริสโตมโหดีจริงกับยันสินเนี่ยคริสโตเทดีจริงกับยันสินเนี่ยคริสโตอะ all in Christ เจ้าเทมาอายาคติชีเดเจ้าเทมาอายาคติชีเดเจ้านับจีโลกะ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 โล
ပြောတယ်စပန်းနေတဲ့နွားရဲ့စကူမပိတ်နေတဲ့ပေးရစပန်းနေတဲ့နွားရဲ့စကူမပိတ်နေအာမပိတ်နေကြည်တရိษံတော့နွားဟုတော့ပြာသူ့ပစမပိတ်လာစားချင်တာစားဝင်ပြီဒီလိုဆိုရင်တင့်ကိုပြာငတ်ထားမလားငတ်ဘူးတင့်ကိုငတ်ထားမလားငတ်ဘူးဘုရားဘာပြောနေအလုံးလုံးတော့သူဒီအခါကိုခံနိုင်ပြီစားရမယ်စားရအလုံးလုံးတော့သူဒီစားရမယ်စားရအေးအဲ့ဒီစားခွင့်ရှိတဲ့စားခွင့်အမညောစားစရာတွေရောခတော်ထဲထည့်ထားကြည်လားစားစရာတွေအားလုံးနော်တင့်ကိုကျွေးခြင်းနဲ့အရာအလုံးပဲထည့်ထည့်ထားတယ်တင့်ကိုအေးအဲ့ဒါခတင့်ကိုဖျားပြေးခြင်းနဲ့ခတယ်နောက်တစ်ခုreward reward sula sula ခစ်တော်ထည့်ထားတယ်ဘယ်မှာထည့်ထားလဲခစ်တော်ထည့်ထားဟေးခစ်တော်ရရင်ခစ်တော်ရရင်
ူးလတ်လဲရမယ်ဆူးလတ်လဲရမယ်အခလဲရမယ်အခလဲရမယ်စားစရာလဲရမယ်စားစရာလဲရမယ်ဒီအဲ့ဒီလိုမှန်ဒီလိုဆိုရင်ခရစ်တော်ကိုဟိုဘက်မတားရတာလားဒီဘက်ကလူတော်ဝတိရတာတော်ဝတိရတာဒီခွက်ခွက်ချာချာမြင်နော်ခရစ်တော်ကိုရတာဒီဘက်ကရတာဒီလိုဆိုရင်ဒီဘက်ကတယောက်အခါရလားဒီဘက်ကတယောက်အခါရလားရတယ်ရတယ်ဆူရောရလားရတယ်ဒီဒီဘက်ကရတာနော်ဖယားကိုလည်းရတယ်အရာမှရှိသမျှလည်းရတယ်အခါလည်းရတယ်အဲ့ဒီအခါကိုဆူလောက်ခရစ်တော်ထက်ထက်ခရစ်တော်ကိုဖျားယေရှုတော်လို့လည်းခေါ်တယ်ယေရှုတော်ကိုခရစ်တော်ကိုလည်းခေါ်တယ်ယေရှုတော်ကိုခေါ်တယ်ယေရှုတော်ကိုလို့လည်းခေါ်တယ်နောက်ပြီးတော့ခရစ်တော်ကိုလက်ဆောင်အဖြစ်ပေးမယ်လက်ဆောင်အဖြစ်ပေးမယ်ဤသူမဆိုးဤသူဆိုးလက်ခံတော်သူရလက်ခံတော်သူရအဲ့ဒီခရစ်တော်ဘာအနေနဲ့ပေးတယ်လက်ဆောင်လက်ဆောင်လက်ဆောင်ခရစ်တော်ကိုဘုရားကပါအနေနဲ့ပြီးတယ်လက်ဆောင်လက်ဆောင်အနေနဲ့ပြီးတယ်အဲ့တော့ခရစ်တော်ကိုရရင်လက်ဆောင်ရတယ်လေလက်ဆောင်ရခရစ်တော်ကိုရရင်လက်ဆောင်ရတယ်လက်ဆောင်ရတယ်နောက်တနည်းနဲ့ပြီးခရစ်တော်ဆိုတာယေရှုတော်ခရစ်တော်ကိုရရင်ယေရှုတော်ရတယ်ယေရှုတော်ရအဲ့ဒီလိုမှန်ယေရှုတော်ဆိုတာမတတ်ဆွမ်းသောသူကိုတတ်ဆွမ်းစေဖို့ဆိုမတတ်ဆွမ်းသောသူကိုတတ်ဆွမ်းစေဖို့မတတ်ဆွမ်းသောသူကိုတတ်ဆွမ်းစေဖို့မတတ်ဆွမ်းသောသူကိုတတ်ဆွမ်းစေဖို့မဖြစ်နိုင်သောသူကိုဖြစ်စေဖို့မဖြစ်နိုင်သောသူကိုဖြစ်စေဖို့မလုံနိုင်သောသူကိုလုံပေးဖို့မလုံနိုင်သောသူကိုလုံပေးဖို့ကျေးဇူးတော်ဆရာပါမတတ်ဆန်းသောသူကိုတတ်ဆန်းစေဖို့မဖြစ်နိုင်သောသူကိုဖြစ်နိုင်စေဖို့မလုံနိုင်သောသူကိုလုံနိုင်စေဖို့အာမင်အာမင်အဲ့ဒါကျေးဇူးတော်ကဲအခုတရားဟောဆရာပြောတဲ့ကျေးဇူးတော်ဆရာပွားမြတ်ပါပြည့်လို့လို့နေ့ုံမစီရင်တော့အဲ့ဒီလိုအသေးပဲဖွင့်ရင်ပါပါပါမတော်ဘောကျေးဇူးတော်ဆရာနေလှုပ်ချင်တယ်လို့လှုပ်စားချင်တယ်လို့စားယေရှုနာမတုံးပြီးဝက်ဝက်အကောင်လိုက်လဲစားလို့ရတယ်။အဲ့ဒါကျေးဇူးတော်လို့ပြောရင်မှားတယ်။မှားတာပေါ့နေမြန်မြန်တရားပြောတာ။ဘုရားနေ့ကိုအသက်ရှည်ရှည်ချင်းဒါပေမဲ့နေ့ကိုတောနေတဲ့သူကမြန်မြန်သိစီကျွန်တော်ဝက်အကောင်လိုက်စားခိုင်းတယ်။အဲ့တော့ကျေးဇူးတော်ဆရာကိုလှုပ်ချင်တာချောက်လှုပ်လို့ပြောတာလားမဟုတ်ဘူး။ဘုရားသခင်လုံးစင်ကြင်တာတန်နိုင်ဖို့ဘုရားကလုံးစင်ကြင်တာတန်နိုင်ဖို့ဘုရားကိုယ်ကိုဖြစ်စေကြင်တာဘုရားကိုဖြစ်စေကြင်တာဖြစ်နိုင်ဖို့ဖြစ်နိုင်ဖို့ဘုရားသခင်မြတ်တဲ့ကျင်တဲ့အတ္တတာဘုရားသခင်မြတ်တဲ့ကျင်တဲ့အတ္တရှင်နိုင်ဖို့ရှင်နိုင်ဖို့ဘုရားသခင်ရဲ့ကြွယ်ဝချမ်းသာဘုရားရဲ့ကြွယ်ဝချမ်းသာခံစားရဖို့ခံစားရဖို့ဘုရားဖြစ်တဲ့အတိုင်းဘုရားဖြစ်တဲ့အတိုင်းဖြစ်နိုင်ဖို့ဖြစ်နိုင်ဖို့အဲ့ဒါယေရှုတော်အဲ့ဒါယေရှုတော်အဲ့ဒါယေရှုတော်ကဲအဲ့တော့ဒီแท้ကိုဘာထည့်လိုက်ကြောခရစ်တော်ထည့်လိုက်ကြခရစ်တော်ဆိုတာဘာယေရှုတော်ယေရှုတော်ခရစ်တော်ရရင်ယေရှုတော်ရတယ်ခရစ်တော်ရရင်ယေရှုတော်ရတယ်။အေးအဲ့ဒီလိုသွားဒီလိုဆိုရင်အဲ့ဒီယေရှုတော်ဆိုတဲ့ခရစ်တော်ထဲကိုဖျားလောကထဲထားတယ်။ဘိုးနက်စ်ထဲထားတယ်။ဆူလတ်ထဲထားတယ်။အတိဘေကလူတွေကိုဖျားကစဉ်းစားပြီးတော့နှီးမျိုးစုံနဲ့ရစေခြင်းရစီခြင်းနီးမျိုးစုံနဲ့ရစီခြင်းတော့သူကနာမည်အမျိုးမျိုးပြောင်းထားတယ်ဥပမာပြောမယ်
တင်ဒီအလုံးလုံးရင်စားရမယ်အလုံးလုံးတော့သူကိုဘုရားသခင်ကညံပြပေးမယ်အစွမ်းကိုပေးမယ်ညနေတာပေးမယ်ဈာမခြင်းနဲ့ပေးမယ်ဈာမခြင်းနဲ့ပေးတယ်ဘုရားသခင်လောကရှင်ကြီးကိုပြောတာဘုရားဒုက္ခရှင်ရင်၄ပိုင်းပါတယ်။မကြည့်ဝိညာဉ်အတွက်ဘုရားရဲ့ဘုန်းတော်ကိုဝိညာဉ်အတွက်ဘုရားရဲ့ဘုန်းတော်ကိုစိတ်အတွက်ဘုရားရဲ့ပညာနဲ့ခရစ်တော်ရဲ့စိတ်တော်စိတ်နဲ့ဘုရားရဲ့ဘုန်းတော်ရဲ့စိတ်တော်ခန္ဓာအတွက်ကြမ်းမခြင်းခန္ဓာအတွက်ကြမ်းမခြင်းဘောလာကြီးအတွက်ဘောလာကြီးအတွက်အသုံးဆောင်ဒီစီအမျိုးမျိုးကဲဘုရားလုခပြင်ဘယ်မျိုးနဲ့ပြင်လေးမျိုးလေးမျိုးနဲ့ပြည်လာဘုရားလုခပြင်ဘယ်မျိုးနဲ့ပြည်တယ်လေးမျိုးနဲ့ပြည်တာပတ်စံတစ်ခုရတယ်လို့ယုံရင်မားတယ်ပတ်စံရမယ်လုခရမယ်ပတ်စံနဲ့ရမယ်လို့ယုံကြည်တော်လေးမားတယ်အခုနမူနာပြောပြနေရနော်ဘုရားဆိုလိုတဲ့အဓိပ္ပာယ်နဲ့သူယုံကြည်တဲ့အတိုင်းတူလားတူပါဘူးမတူဘူးသင်ယုံတဲ့အတိုင်းဘုရားလုပ်နေတာမဟုတ်ဘူးသူ့မှာစီမံကိန်းရှိတယ်ပေးခြင်းနဲ့ပေးခြင်းနဲ့ပေးခြင်းတာမှအမျိုးစုံပေးခြင်းနေလားအဲ့တော့ဘုရားကခေါင်းစဉ်အမျိုးမျိုးတတ်ပြရကဲလောကဒါဒီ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 ဒါသို့ဒါဒီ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 ရအောင်နောက်ထပ်ကောင်းစဉ်တစ်ခုပြောင်းလဲပြောင်းလဲနောက်ထပ်နောက်ထပ်အပူပေးရအဲ့ဒီလောကပဲပြောင်းပြောင်းစုပဲပြောင်းပြောင်းဘောနတ်ပဲပြောင်းပြောင်းအားလုံးဟာကျေးဇူးတော်တက်တက်ပဲကျေးဇူးတော်တက်တက်ပဲကျေးဇူးတော်တက်တက်ပဲဒီမှာကြည့်ဖယားသားရသမြအားလုံးဒီဖယားသားရသမြအားလုံးဒီကျေးဇူးတော်တက်တက်နဲ့ရဘုရားသားလို့ပြောရင်ဒီဘက်တစ်ဖက်ပဲเนาะဟိုဘက်မပါအဲ့တော့ဒီမှာကြည့်ဒီစိတ်နဲ့ခန္ဓာကျတော့မတာစိတ်နဲ့ခန္ဓာကျတော့မတာဘလားဘလားအဲ့ဒီစိတ်နဲ့ခန္ဓာနဲ့အလူငွေထက်ဘုရားကဘုရားကောင်းချီးမပေးခပ်ပြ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 ောဒီစိတ်နဲ့ခန္ဓာဆိုတာရှင်နေတဲ့အတ္တက natural life ဆိုစိတ်နဲ့ခန္ဓာရှင်နေတဲ့အတ္တက natural life natural life နဲ့ဘုရားအမှုတော်ဆောင်နေတာကိုဘုရားဘုရားလို့ခြင်းပဲ့ပြီးတာပဲ့ပြီးတာလောကမယလောကမယစုမယစုမယကောင်းယုံမြ6ပြတ္တကောင်းယုံမြ6ပြတ္တဒီဘက်ကနေအမှုတော်ဆောင်ရင်ကောင်းယုံမြ6ပြတ္တကောင်းယုံမြ6ပြတ္တဒီဘက်ကခရစ်တော်ကြီးစိတ်တော်နဲ့ခရစ်တော်ရဲ့အသက်နဲ့ပြန်ရှင်ခြင်းအသက်နဲ့အသက်ရှင်ရင်ခရစ်တော်ရဲ့အသက်နဲ့ရွှေငွေကြောက်ကရွှေငွေကြောက်ကယေရှုခရစ်ရဲ့စိတ်တော်ယေရှုခရစ်ရဲ့စိတ်တော်ယေရှုခရစ်ပြန်ရှင်တဲ့အသက်နဲ့အသက်ရှင်တော်သူဟာယေရှုခရစ်ရဲ့ပြန်ရှင်တဲ့အသက်ရှင်တော်သူဟာရွှေငွေကြောက်ကရွှေငွေကြောက်ကအခါလေးရမယ်အခါမရမယ်စုလဲရမယ်စုလဲရမယ်ဘုန်းနဲ့စလဲရဘုန်းနဲ့စလဲရမယ်ချင်းအဲ့တော့ဒီဘက်ဝိညာဉ်ထဲမှာရှိတာကဖယားဤမအိုမနာမတည်တဲ့အသက်ဖယားရဲ့အသက်နဲ့ရှင်တာဒီဘက်ကလူဖြစ်တဲ့စိတ်ခန္ဓာကလူအသက်နဲ့ရှင်တာပယ်ပြီးတာဖယားအဲ့တော့မှတ်လို့ကောင်းတယ်ဒီဘက်ကပယ်ခန့်ပယ်ခန့်ပယ်ခန့်စိတ်နဲ့ခန္ဓာဘက်ကပယ်ခန့်စိတ်နဲ့ခန္ဓာပယ်ခန့်ဝိညာဉ်ကအမွေခံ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 တူလားတ
တူမတူဘူးအဲ့ဒါကြောင့်မလို့ဒီဘက်ကဇာတိနဲ့အသက်ရှင်ရင်ဟောရုံမြေ6တက်သားပယ်ပလတ်ဒီမီးလောင်ကအခုခရက်မီးလောင်ကဟိုချိန်ကြမှာလောင်မှာမဟုတ်ဘူးဟိုချိန်ကြမှာပြတယ်စီရင်နဲ့နေ့ကြမှာပြလိုက်တယ်ဒီကလောင်ဘိုးဘက်ကတင်ခါရဒီဘက်ကထာဝရကိုဘက်ကနဲ့အသက်ရှင်အနတ္တတဘာဝအသက်နဲ့အသက်ရှင်အနတ္တတဘာဝအသက်နဲ့အသက်ရှင်ကိုလို့ကိုရကိုလို့ကိုခံဒီဘက်ကဂျေဇူးတော်တက်တက်ဘက်ကကျေးဇူးတော်တက်တဲ့ဘက်ကကျေးဇူးတော်တက်တဲ့ဖယားကလူထဲမှာလာပြီးတော့လူကိုစားလူအတွက်လူအတွက်လာရှင်ပေးတယ်လာလုပ်ပေးတယ်ဖယားကလူထဲကိုလာပြီးတော့လူဤကိုစားလူဤကိုစားလူအတွက်လူအတွက်လာရှင်ပေးတယ်လာရှင်ပေးတယ်လာလုပ်ပေးတယ်ဘာကြောင့်ဘုရားဟာလူလာဖြစ်ရတယ်လဲဘာကြောင့်ဘုရားလူလာဖြစ်ရတယ်လဲလူကိုဘုရားတိုင်ဖြစ်စေဖို့လူကိုဘုရားတိုင်ဖြစ်စေဖို့လူကိုဘုရားရဲ့မအိုမနာမတည်တဲ့တည့်နဲ့ရှင်စေဖို့လူကိုဘုရားရဲ့လူကိုဖျားရဲ့မဖောက်ပြန်မပြောင်းလဲမယော့နိုင်တဲ့ဖျားရဲ့ဂုံကြီးနဲ့အသက်ရှင်ဖို့လူကိုဖျားရဲ့ဖျားရဲ့ဖုံးတကိုးပညာချစ်ချင်းသိရှိခြင်းဆိုတာမယော့နိုင်မကုန်နိုင်မကုန်နိုင်မနှဲနိုင်မနှဲနိုင်မပျက်စီးနိုင်မပျက်စီးနိုင်တခိုးမခိုးနိုင်တခိုးမခိုးနိုင်တခိုးဖြက်စီး၍မရတခိုးဖြက်စီး၍မရဒီဒီထဲမှာဖျားထည့်ထားတာဖျားကိုလည်းထည့်တယ်ဖျားရဲ့အသက်ကိုလည်းထည့်တယ်ဖျားရဲ့ဤချင်းနဲ့ဒီထဲပဲထည့်ဒီဘက်တစ်ဖက်ပဲထည့်တာထည့်ပြီးမှနေ့တိုင်းနေ့တိုင်းဒီစိတ်နှလုံးတစ်ကနေစိတ်နှလုံးဟောင်းကိုအတစ်ဖြစ်စေတဲ့ဆိုဆိုလေစေလုံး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 ဘုရားသာဖြစ်သည်ဘုရားသာဖြစ်သည်ဘယင်ကနေမွေးရင်ဘယင်ကနေမွေးရင်ဘယင်မျိုးဖြစ်သည်ဘယင်မျိုးဖြစ်သည်အထဲကနေမွေးရင်အထဲကနေမွေးရင်ဘယင်သာဖြစ်သည်ဘယင်သာဖြစ်သည်တန်ရှင်နဲ့ဘုရားသာနေမွေးရင်တန်ရှင်နဲ့ဘုရားသာနေမွေးရင်တန်ရှင်နဲ့မျိုးဖြစ်သည်တန်ရှင်နဲ့မျိုးဖြစ်သည်ဒီဝိညာဉ်ထဲမှာရှိတဲ့ဥစ္စာကြတော့ဝေဖွာခြင်းအားဖြင့်ဖြစ်သည်ဝေဖွာခြင်းအားဖြင့်ဖြစ်သည်ဘိုင်ဘတ်ဘိုင်ဘတ်ဝေဖွာခြင်းအားဖြင့်ဖြစ်သည်ဝေဖွာခြင်းအားဖြင့်ဖြစ်သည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 ်ရည်တစ်ဖက်ပဲဘုံတစ်ခုကြတော့မှဖြစ်စေသည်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 ကြောင်းလဲစေနေသည်ကြောင်းလဲစေနေသည်သစ်လွင်စင်နေသည်ဘုရားပြောင်းလဲစင်နေသည်ဘုရားပြောင်းလဲစင်နေသည်ဖြစ်စင်နေသည်ဖြစ်စင်နေသည်တန်ရှင်းစင်နေသည်တန်ရှင်းစင်နေသည်ကောင်းမစင်နေသည်ကောင်းမစင်နေသည်ညာရှိဖြစ်စင်နေသည်ညာရှိဖြစ်စင်နေသည်အဲ့ဒါဖြစ်စင်နေသည်ဒီဆိုတာပရိယာဖြစ်စင်နေသည်ပရိယာပရိယာချစ်သည်ဆိုတာနန်းစာချစ်သည်ဆိုတာနန်းစာဘုရားဟာဘုရားနန်းစားလည်းဖြစ်တဲ့နန်းစားလည်းဖြစ်တဲ့ခရိယာလည်းဖြစ်တဲ့ခရိယာလည်းဖြစ်တဲ့
chitti sura nansa chitti sura nansa chisedi sura kriya chisedi sura kriya ke phaya lou lou ni phaya lou lou ni phaya ko ko ba lou pi ni de phaya ko ko ba phit si ni de phaya ko ko ba phit si chin de phaya ko ko ba phit si ni de chesu tu ni de le chesu shin ga ko ba chesu tu ni de le ke era to bo pa bu lo na di ya ta wi nyin ga di lo che bia si switch ke ke ro era wo switch card di ba ta ha khlop ga di ba khlop ga lu ye yue che mu lu ye song ya che ta ya ne to bo tu yin ya ne to bo tu yin ဘုရားပဲလေဘုရားပဲလေဆွေရှောင်ဆွေရှောင်ဘုရားရဲ့အသက်ကြီးပါဘုရားနဲ့တဘောတူဘုရားနဲ့တဘောတူဘုရားပဲလေဘုရားပဲလေဆွေရှောင်ဆွေရှောင်အဲ့ဒါဘုရားဖြစ်စီလူရဲ့မျက်စိနားဆိုတာပြောရင်မောက်မျက်စိနားဆိုတာဘာမှမဟုတ်လူရဲ့မစက်ကတက်ကပအဲ့ဒီဒင်းဘောက်တကပောက်ကနေဒီလူရဲ့စိတ်ကလောကပဲလေလောကပဲလေလောကကိုကြည့်တယ်လောကပဲလေလောကပဲလေစိတ်နှလုံးကလောကပဲလေရင်စိတ်နှလုံးကလောကပဲလေရင် off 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 ပိတ်သွားတယ်အဲ့ဒါပိတ်ပေါက်ဖြစ်သွားတယ်ပိတ်ပေါက်ဖြစ်switch on ဖြစ်သွားမှအဲ့ဖိတ်ပါကိုပွင့်ပြီးရင်တလဲမပိုက်နဲ့ပြင်ပဲစီးဖက်စီခြင်းရင်နေ့မှာတလဲမစာပဲစေတနာရှိရင်နေ့ရဲ့စိတ်စေတနာပြများပေါ်မှာစိတ်စေတနာတလဲမရှိရင်တင့်ထဲကိုတလဲမစာပဲစီးဝင်ဒီဘက်ကနေဒီဘက်ကိုတလဲမစာပဲစီးဝင်ကိုဘက်ကပြများပေါ်မှာစေတနာငါလက်မပိုက်လုံးနဲ့စီးထွက်ခြင်းရှိဒီဘက်အဝင်ဝင်ပေါက်ကလည်းပဲငါလက်မစာဝင်ဝင်ပေါက်ကလည်းငါလက်မစာဝင်အဲ့တော့ဒီကနေဖျားစီကရတာနဲ့ဒီဘက်ကဖျားစီကရတာနဲ့ဒီကနေဒီတစ်ပါးကိုပေးတာเอยเฟยยามยามเฟยเฟยยามยามลูเรโอเปยินลูเรโอเปยินพยาธรรมเปลี่ยนยะพยาธรรมเปลี่ยนยะลูเรโอเปยินลูเรโอเปยินพยาธรรมยะพยาธรรมยะลูเรโอมาเสดนาทายินลูเรโอมาเสดนาทายินพยาธรรมศีลมิตรขันษายะพยาธรรมလူတွေပေါ်မှာစေတနာမေတ္တာရှိရင်လူတွေပေါ်မှာစေတနာမေတ္တာရှိရင်ဘုရားဓမ္မစေတနာမေတ္တာခံစားရတယ်ဘုရားဓမ္မစေတနာမေတ္တာခံစားရတယ်လူတစ်ပါးပေါ်မှာနေစေတနာနေရင်လူတစ်ပါးပေါ်မှာနေစေတနာနေရင်ဘုရားဓမ္မနေနေပဲခံစားရတယ်ဘုရားဓမ္မနေနေပဲခံစားရတယ်လူတစ်ပါးပေါ်မှာစေတနာများများရှိရင်လူတစ်ပါးပေါ်မှာစေတနာများများရှိရင်ဘုရားခင်စီကညံ့ညံ့ရဘုရားခင်စီကညံ့ညံ့ရမကြည့်ဒီလိုဆိုရင်တင်ရခြင်းဒီပေးခြင်းပေါ်မှာမြည်အဲ့ဒါကျမ်းစာထဲမှာဓမ္မဟောင်းထဲမှာဓမ္မတစ်သောနမူနာရှိဘုရားပြောပြတာပဲပေးလို့ပေးလို့ပေးလီပေးလီဘုရားဓမ္မပြန်ကြတယ်ဘုရားဓမ္မပြန်ရတယ်လုံးရဲ့လုံးရဲ့သိင်းရဲ့သိင်းရဲ့ရှောင်းရဲ့နဲ့ရမယ်ရှောင်းရဲ့နဲ့ရမယ်ပေးလို့ပေးလို့ပေးလီပေးလီပြန်ရတယ်ပြန်ရတယ်လုံးရဲ့လုံးရဲ့သိင်းရဲ့သိင်းရဲ့ရှောင်းရဲ့နဲ့ရတယ်ရှောင်းရဲ့နဲ့ရတယ်
루루바우베이인루루바우베이인မပေးရင်မကောင်းဘူးဆိုတဲ့စိတ်နဲ့မပေးနဲ့မပေးရင်မကောင်းဘူးဆိုတဲ့စိတ်နဲ့မပေးနဲ့အာနာပါနာနဲ့မပေးနဲ့အာနာပါနာနဲ့မပေးနဲ့ပြန်ရချင်လို့ပြန်ရချင်စိတ်ရှိလို့ပြန်ရဖို့စိတ်နဲ့မပေးနဲ့ပြန်ရဖို့စိတ်နဲ့မပေးနဲ့ดูดูบ่าวติเป้ยินดูบ่าวติเป้ยินตุ๊สิกะเปลี่ยนยาบุเสิ่งเนมะเป้เนตุ๊สิกะเปลี่ยนยาบุเสิ่งเนมะเป้เนตุ๊เยเจซูติขันชินเสิ่งเนมะเป้เนตุ๊เยเจซูติขันชินเสิ่งเนมะเป้เนลูเรญินอองลูเรชีมวนขันชินเสิ่งเนมะเป้เนลูเรญินอองลูเรชีมวนขันชินเสิ่งเนมะเป้เนအဲ့ဒီဖျားတတိပေးတဲ့စိတ်မျိုးပါပြီးတော့ပေးရင်ကောင်းရုံမျက်ချောက်တက်တာကောင်းရုံမျက်ချောက်တက်တာပါဟာတက်တဲ့လုံးဒီတန်းပေးခဲ့ပြီဘယ်လဲမိလာပါလားမိလာပုံမိလာတော့ကောင်းချီရချင်လို့လူနေတဲ့ဟာကိုကောင်းချီရချင်လို့လူရင်ကောင်းရချင်လို့လူရင်ဖျားမလို့ခြင်းမူတော့ဖျားမလို့ခြင်းမူတော့ပါนี่กูเป้นี่ล่ะงาฉิโลเป้นี่ล่ะนี่หลูโลงาเนี่ยโหเป้ล่ะหมอนี่กูงาฉิโกฉิโลยะสิจินโลงาเนี่ยโหเล่นสังเป้นี่ถูกล่ะเอ๊ะไอ้มันจ้างสาเล่มาฉิไอ้นี่อุษาผมป่ะดีแบกันนี่พยาโกแท้โหแท้นี่ล่ะอันลิมิเต็ดอันลิมิเต็ดกาตะแม่แท้นี่ดิกาตะแม่แท้นี่ကိုယ်ကိုပြခင်ကကိုပြခင်ကကန်တမဲနဲ့ထဲပေးနေတယ်ကန်တမဲနဲ့ထဲပေးနေတယ်အစင်မြင်းထဲပေးနေတယ်အစင်မြင်းထဲပေးနေတယ်အစုံမရှိထဲပေးနေတယ်အစုံမရှိထဲပေးနေတယ်အစက်မပြတ်ထဲပေးနေတယ်အစက်မပြတ်ထဲပေးနေတယ်သူတစ်ပါးပေါ်မှာကိုမပေးချင်တာနဲ့ဘာဘာကိုမပေးချင်တာနဲ့ပိတ်ပေါက်ဖြစ်သွားပိတ်ပေါက်ဖြစ်သွားဟုတ်လားမဟုတ်လားဟုတ်ပါပြီနေကသူများကိုကက်စီနေတာကိုပေးမှမပေးချင်ပဲမပေးချင်တော့ပိတ်ပေါက်ဖြစ်သွားဟုတ်ပါတော့ဒီဘက်ကညံ့ညံ့ထွက်လေညံ့ထွက်လေဒီကညံ့ညံ့ဝင်ပြီညံ့ညံ့ညံ့ဝင်ဒီကညံ့ညံ့ထွက်လေညံ့ညံ့ညံ့ထွက်လေဒီကညံ့ညံ့ဝင်ပြီညံ့ညံ့ညံ့ဝင်လေသူတော်ကိုညံ့ညံ့ပေးလေသူတော်ကိုညံ့ညံ့ပေးလေဘုရားရဲ့ကိုယ်ညံ့ညံ့ပေးပြီဘုရားကိုဒီဘောညံ့ညံ့စေတနာရှိလေဘောညံ့ညံ့စေတနာရှိလေဘုရားထာမညံ့ညံ့ခံစားရလေဘုရားထာမညံ့ညံ့ခံစားရလေကြည့်ဘယ်ပေါ်မှာမူတည်တယ်ကိုယ့်ရဲ့စိတ်ပေါ်မှာကိုယ့်ရဲ့စိတ်ရဲ့ပေးကမ်းခြင်းပေါ်မှာတည်တယ်ပေးကမ်းခြင်းနဲ့စေတနာစိတ်ကရှိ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 လေဘုံပိုင်ဖွင့်နေတာကစီနေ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 ဘုံပိုင်ပိတ်နေတာဟုတ်ပြီလားဟုတ်ပြီတင့်ရဲ့စိတ်နှလုံးကဘုံပိုင်ကောင်းတယ်တင့်တဘောပဲတင်ရတင်ဘုံပိုင်ဖွင့်ခြင်းလားပိတ်ခြင်းလားတင့်တဘောပဲဖရတင့်ကိုမတိုက်တော့ဟုတ်ပြီလားလူလူလာလာပေးထားတာတင့်စိတ်နှလုံးကတင့်ရဲ့ဘုံပိုင်ကောင်းတယ်တင်ကိုယ်တိုင်စိတ်ကိုဖွင့်ခြင်းဖွင့်ပိတ်ခြင်းပိတ်နေတဘောပဲดูดว่าปอมาแม้ๆไปเลยพี่พระโกปี้ถ้าจ้องเลยสิกระปาตะฟ้าลงมาชื่อแต่หนูမျိုးจ้ายกูพญาทินชื่อแต่พญาทินชื่อแต่พญาทินชื่อแต่กระปาปอมาชื่อแต่หนูမျိုးจ้ายกูพญาทินเนี่ยก้องชี้ยะเสร็จชื่อแต่พญาทิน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 ชื่อแต่ชิชิงโอคันซาเซจินเน่พระทิฏฐิเยก้องจีโกพระทิฏฐิเยก้องจีโกท่านฉีเดกุศลเลยတော့ပဲพระมีจินท่านเจ้าโยมมาท่านฉีเดกุศลเลยတော့ว่าพระมีจินโกเยพะหาโกเยพะหาก้องจีเปบันชินก้องจีเปบันชิน
ကောင်းချီးပေးပိုင်ရှင်အဖမွေးတဲ့သားလေကောင်းချီးပေးပိုင်ရှင်အဖမွေးတဲ့သားလေကောင်းချီးပေးပိုင်ရှင်ဖြစ်သည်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 ဟိုးဘက်ကရကကောင်းချီးခံစားရသူဖြစ်သည်ဟိုးဘက်အစွန်ဆုံးကကောင်းချီးခံစားရသူဖြစ်သည်ကောင်းကြီးခံစားရတဲ့လူဆိုတာဖရားနဲ့ဆက်သွယ်မရှိခံစားရတဲ့လူဆိုတာဖရားနဲ့ဆက်သွယ်မရှိကောင်းကြီးခံစားရတဲ့လူဆိုတာဖရားနဲ့ဆက်သွယ်မရှိကောင်းကြီးခံစားရတဲ့လူဆိုတာဖရားနဲ့ဆက်သွယ်မရှိကောင်းကြီးပေးသူဆိုတာဖရားရဲ့ direct ကိုယ်စားလေတော့ကောင်းကြီးပေးသူဆိုတာဖရားရဲ့ direct ရဲ့ direct ကိဖရားတခင်ရဲ့သားတော်တဲ့ယခင်ရဲ့ဘုရားနဲ့ဓာတ်ရိုက်ဆက်သွယ်မှုရှိတဲ့ဘုရားနဲ့ဓာတ်ရိုက်ဆက်သွယ်မှုရှိတဲ့ဘုရားရဲ့ပန္နဆိုးဖြစ်တဲ့ဘုရားရဲ့ပန္နဆိုးဖြစ်တဲ့ဘုရားရဲ့ပြောရွေးဆိုခွင့်ရှိသူဖြစ်တဲ့ဘုရားရဲ့ပြောရွေးဆိုခွင့်ရှိသူဖြစ်တဲ့ဘုရားသခင်ရဲ့လောကပိုင်ခွင့် right ရှိတဲ့သူဖြစ်တဲ့ဘုရားရဲ့ဘုရားရှင်ရဲ့သူဖြစ်တဲ့ဘုရားရဲ့ကိုယ်စလဲတော်ဖြစ်တယ်။ဘုရားရဲ့ကိုယ်စလဲတော်ဖြစ်တယ်။ဘုရားရဲ့ကျော်ဝါချမ်းသာတွေကိုဘုရားရဲ့ကျော်ဝါချမ်းသာတွေကိုပေးကမ်းသူဖြစ်တယ်။ပေးကမ်းသူဖြစ်တယ်။ဝင်မြသူဖြစ်တယ်။ဝင်မြသူဖြစ်တယ်။ချမ်းချီသူဖြစ်တယ်။ချမ်းချီသူဖြစ်တယ်။မကြည့်ဒီလိုစိတ်ကောင်းချီခံရခံသူဖြစ်လားကောင်းချီပေးသူဖြစ်လား။ကောင်းချီပေးသူဖြစ်တယ်။ဒီကောင်းချီခံခံသူဆိုတာဖျားမတိတဲ့သူကောင်းကြီးပေးသူဆိုတာဖျားရွေးချယ်ထားတဲ့အပြာမျိုးကောင်းကြီးပေးသူဆိုတာဖျားရွေးချယ်ထားတဲ့အပြာမျိုးကဲဒါနည်းနည်းလေးတော့မြစီရင်ချင်း9မျိုးတော့စီရင်ချင်း9မျိုးပုံနဲ့တော့ဘာကြည့်စီရင်ချင်းခုနှစ်မျိုးရှိတယ်စီရင်ချင်းခုနှစ်မျိုးရှိတယ်ဒေဒီ30ခုနှစ်ကစီရင်ခံထိုက်တော့အပြစ်သားများအတွက်အပြစ်မရှိတဲ့ယေရှုကအစာဝင်ပြီးတော့အတီးခံပြီးတယ်အဲ့ဒါစီရင်ခြင်းတည်းစီရင်ခြင်းနှင်းကြတော့မိမိကိုယ်ကိုစီရင်ပါမိမိကိုယ်ကိုစီရင်ပါနံပါတ်1နံပါတ်2ပြီးနံပါတ်3လာတော့နံပါတ်3ကကောင်းကင်ပေါ်မှာနံပါတ်3ကကောင်းကင်ပေါ်မှာယေရှုဒုတိယအချိန်ကြွလာချီဆောင်တဲ့အခါမှာယေရှုဒုတိယအချိန်ကြွလာချီဆောင်ခံရသူတွေအားလုံးချီဆောင်ခံရသူတွေအားလုံးအဲ့ဒီစီရင်ခြင်းသုံးကိုရောက်သွားတယ်ဘယ်ကိုရောက်သွားတယ်ကဲတေခြင်းကပြန်ရှင်လာနှစ်ခါရှိတယ်တေခြင်းကနေပြန်ရှင်လာနှစ်ခါရှိတယ်တေခြင်းကနေပြန်ရှင်လာနှစ်ခါရှိတယ်ပထမတစ်ခါကတော့ပြဟန်ရဲ့ရင်ခွင်ထဲမှာရှိတော်လူများဘုရားရဲ့ခွင့်လွှတ်ခြင်းခံရသူများဘုရားရဲ့ခွင့်လွှတ်ခြင်းခံရသူများပထမပြန်ရှင်ပထမခရစ်တော်ရဲ့ဒုတိယခြင်းကြွလာတဲ့အခါမှာသူတို့ကတည်ခြင်းကနေအရင်ပြန်ရှင်သူတို့ကတည်ခြင်းကနေမိုးတိမ်ပေါ်ရောက်သွားတယ်မိုးတိမ်ပေါ်ရောက်သွားအဲ့ဒီခါကျတော့ခရစ်တော်ရဲ့သွေးနဲ့ရွေးဝယ်ခံရတဲ့ခရိယာတွေထဲကတချို့ချီဆောင်ခြင်းခံရတယ်ပြီးတော့စီရင်ခြင်းသုံးနေရာကိုရောက်သွားတယ်ပလေမောမှာထိုင်တဲ့လူဟာခရစ်တော်ဒီမှာထိုင်တဲ့ခါသူ့ရဲ့ဘွက်က
to a wet yeji de ingani lu lord ma a shin takin phit di a lo shin phit di a shin takin phit di di ma thai ne kha tu a wet yeji de di ma thai ne kha phit daw ba wet le lord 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 a shin takin Jilo so shi yau de lu a bu lu. Adutama mya, adutama. Phaya ye banda so mya. Phaya ye banda so mya. Eh, di ma chi, di plan shi yau de lu ha. Khong yong the o win yin, khong yong the o win yin, ba ni ne win ya de. Adutama.အလုတ်တမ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 ဗန္တာဆိုဗန္တာဆိုဒီပလင်ပေါ်မှာထိုင်တာဘယ်လိုလဲအလုတ်ရှင်အလုတ်ရှင်အလုတ်ရှင်ပလင်ပေါ်မှာထိုင်တာဘယ်လိုလဲအလုတ်ရှင်အေးအဲ့ဒီခါကျမှခုနပြောတယ် wages wages လောက်ခရှင်တော့လောက်ခရှင်စုပြီးတော့အဲ့ဒီလိုဆိုရင်ဒုက္ခရှင်းမယ်စုပေးတဲ့အခါကျတော့အဲ့ဒီအလုတ္တမားတွေကအကောင့်ပြတော့ဘာလို့ဘာပြမလဲအကောင့်အကောင့်ပြအဲ့တော့ဒီကဘာပေါ်မှာတင်အသက်80ကျရာအသက်ရှင်အဲ့ဒီအသက်80လုံးလုံးဒီကဘာပေါ်မှာဒီပေါ်မှာနေချင်အတွင်းဘုရားတိကိုပေးထားတဲ့အချိန်ဘုရားတိကိုပေးထားတဲ့အချိန်ဘုရားခင်တိကိုပေးထားတဲ့အစွမ်းဘုရားခင်ပေးထားတဲ့အစွမ်းဘုရားခင်တိကိုပေးတဲ့ဗန္တာဘုရားခင်တိကိုပေးတဲ့ဗန္တာဘုရားခင်တိကိုပေးထားတဲ့ကိုခန္ဓာဘုရားခင်တိကိုပေးထားတဲ့ကိုခန္ဓာဘုရားခင်တိကိုပေးထားတဲ့ဘုရားရဲ့စိတ်နဲ့တူသောစိတ်နှလုံးဘုရားခင်တင်းကိုပေးထားတဲ့ဘုရားရဲ့တူတော်စိတ်နှလုံးဘုရားရဲ့စိတ်နဲ့တူတော်စိတ်နှလုံးဘုရားရဲ့စိတ်နဲ့တူတော်စိတ်နှလုံးတင်းရဲ့ဝိညာဉ်ထဲမှာဘုရားထည့်ထားတဲ့ receiver transmitter နဲ့တင်းဒီဘယ်လိုနေ့တိုင်းနေ့တိုင်းအသက်ရှင်ရဲ့လဲဆိုတာသိရင်ပြကဲနမူနာတစ်ခုပြောမယ်မင်းညပြောမယ်ရွှေငါးပိတ္တာပေးထားတယ်ရွှေငါးပိတ္တာပေးထားတဲ့အခါကျတော့ဒီမှာစည်ရင်ပြတဲ့အခါကျတော့အဲ့ဒီလူကစည်ရင်ဘယ်လောက်ပြန်ပြတယ်လောကတော့မှာသူ့ကိုရွှေငါးပိတ္တာပေးထားတယ်မဟုတ်လားပေးထားတယ်ဒီခုံရုံးရှေ့ရောက်တော့သူစည်ရင်ဘယ်လောက်ပြန်ပြတယ်မပိတ္တမပိတ္တဘယ်တော့ပြန်ပြတယ်မပိတ္တနံပါတ်၁ကိုတော့ကျွန်တော်ကိုအပ်ထားတဲ့ငါပိတ္တဒီမှာပြလားပြတယ်ပြတယ်ဒီပြတယ်ဒီမှာကိုတော့ပေးတဲ့ငါပိတ္တကနေကျွန်တော်ကုံတွယ်တဲ့ခါမှာအမြတ်ငါပိတ္တမြတ်ပါပိတ္တအမြတ်ဘယ်တော့ရှိတယ်မပိတ္တငါပိတ္တအဲ့တော့သူကအဲ့ဒီအမြတ်ငါပိတ္တာလည်းပဲကိုတော့ဥစ္စာဆိုပြီးတော့သူကအလိုက်ဒီလိုဆိုရင်ဒီဘလောက်လောက်အပ်တယ်ဆယ်ပိတ္တာဘလောက်လောက်အပ်တယ်ဆယ်ပိတ္တာဆယ်ပိတ္တာအမြတ်ရောအရင်ရောဒီအရင်ရောအမြတ်ရောအပ်တယ်မဟုတ်လားဟုတ်ပါတယ်အဲ့တော့မှအလုတ်ရှင်ကပြောတယ်တစ္ဆာရှိတော်သူဗါတယ်တစ္ဆာရှိတော်သူမြစ်တစ္ဆာရှိတယ်တစ္ဆာရှိတယ်အဲ့တော့အမြတ်ရောအရင်ရောသူကအလုရှင်ကငါမလိုအပ်တော့ဘူးလေငါမလိုအပ်ဘူးလေအရင်ရောအမြတ်ရောမင်းပါတယ်နောက်ခိုဘက်ခိရောက်တော့နင်းဥစ္စာဖြစ်သွားခိုဘက်ခိရောက်မှနင်းပိုင်တယ်ယေရှုတော်ခေတ်ကုန်ပြီးတော့နိုင်ငံတော်ခေတ်ရောက်တော့တခုမရှိတော့ဘူးခုမရှိ
ရမြာလည်းမရှိတော့ဘူးမရှိတော့ဘူးတကူအစိုးရလည်းမရှိတော့အဲ့ဒီခါကျတော့နေ့ကို sex come လည်းမရှိတော့အဲ့ဒီခါကျတော့အရင်ရောအမြတ်ကောနေ့ဥစားဟာဝရပန်ရောအမွေဖြစ်ပန်ရောကိုခေရောက်မှကိုပိုင်ရဲ့လို့ပြောရင်အသေးပြရဒီခေမှာဒီခေမှာပိုင်လေဘူးမပိုင်ဘူးဒီခေမှာနှစ်နှစ်ထောင်မှာကိုပိုင်လားပိုင်ပါတပြားမှာမပိုင်ဘူးရာမပိုင်ဘူးတပြားမှာမပိုင်ဘူးတပြားမှာမပိုင်ဘူးဒီမှာကြည့်ဒီခေမှာဒီခေဒီခေကတခိုခေဆိုလေဒီခေကတခိုခေဒီခေကတခိုခေဒီခေကတခိုခေနင့်လက်ထဲမှာကြိုက်ထားရင်ခိုခေတခိုလာခိုသွားမယ်ဓမြလာတိုက်သွားမယ်တင့်ကိုတတ်ပြီးတော့တောင်းမှတတ်ပြစ်ပြီးတော့ယူသွားဦးမယ်နင့်ချမ်းသာမှန်တည်နင့်ကိုတတ်ပြီးတော့ယူသွားဦးမယ်ဒါကြောင့်မလို့ဒီတခိုခေအတော်တွင်းမှာတင်ဒီဘာသာစိုးပဲဖြစ်တယ်ဆိုခိုခေတော်တယ်ပါခိုခေချိန်မှာခိုခေချိန်မှာတင်ဒီတင်ဒီဘာသာစိုးပဲဖြစ်တယ်ဘာသာစိုးပဲဖြစ်တယ်ရာပိုင်နဲ့ပန္တာကိုတင်တင်အုပ်စိုးခွင့်ရှိတာပဲဘာသာစိုးဆိုတာဘာသာစိုးဆိုတာဘာသာတွေကိုကန်ထားပြီမဲ့ဘာသာတွေကိုကန်ထားပြီမဲ့မပိုင်မပိုင်ဘူးတပြားမှမပိုင်ဘူးတပြားမှမပိုင်ဘူးဒီခေတ်မှာတပြားမှမပိုင်ဘူးဒီခေတ်မှာတပြားမှမပိုင်ဘူးအဲ့ဒီစည်ရင်တင်ပြပြီးနောက်စည်ရင်တင်ပြပြီးနောက်ကိုဘက်ခေတ်ရောက်မှကိုဘက်ခေတ်ရောက်မှအရင်ရောအမြတ်ကောကိုပိုင်ဘူးအရင်ရောအမြတ်ကောကိုပိုင်ဘူးအေးအဲ့ဒါမတ်တဲ25မှာဘုရားပြောတယ်ကဲတေချင်းကနေခရစ်တော်ပြန်ရှင်တော့တေချင်းကနေခရစ်တော်ပြန်ရှင်တော့ခရစ်တော်ကြီးဘိသက်ရတော်သူဖြစ်တယ်ခရစ်တော်ကြီးဘိသက်ရတော်သူဖြစ်တယ်ဘူကောင်ဖြစ်တယ်ဘူကောင်ဖြစ်တယ်အုပ်စိုးတော်သူအားလုံးကိုအုပ်စိုးတော်သူဖြစ်တယ်အုပ်စိုးတော်သူအားလုံးကိုအုပ်စိုးတော်သူဖြစ်တယ်အလုံးရှင်အားလုံးဤအလုရှင်ဖြစ်သည်လောရှင်အားလုံးရှင်ဖြစ်သည်ကဲတခုပဲအတိတ်ပဲပေါ်တော့တေချင်းမှာပြန်ရှင်တော့တေချင်းမှာပြန်ရှင်တော့အမြင့်ဆုံးပြင်ပေါ်မှာခရစ်တော်ထိုင်တဲ့ခါကျမှအမြင့်ဆုံးပြင်ပေါ်မှာခရစ်တော်ထိုင်တဲ့ခါကျမှအလုရှင်ရာထူးကိုရလောရှင်ရာထူးကိုရတယ်ဒီဘက်မှာတော့ယေရှုဟာအစေခံပဲအလုရှင်မဟုတ်ဒီဘက်မှာတော့ဒါပေမဲ့တေချင်းကရှင်ပြီးမှသူကလော့အလုရှင်ဖြစ်သွားတာတောက်လျှောက်နှစ်နှစ်ထောင်လုံးအပေါ်မှာတောက်လျှောက်နှစ်နှစ်ထောင်လုံးအပေါ်မှာခရစ်တော်ကြီးအလုရှင်ဖြစ်သည်အလုရှင်ဖြစ်သည်တောက်လျှောက်နှစ်နှစ်ထောင်လုံးတောက်လျှောက်နှစ်နှစ်ထောင်လုံးအပေါ်မှာအပေါ်မှာခရစ်တော်ကြီးခရစ်တော်ကြီးအလုရှင်ဖြစ်သည်အလုရှင်ဖြစ်သည်အလုရှင်များဤအလုရှင်ဖြစ်သည်အလုရှင်များဤအလုရှင်ဖြစ်သည်အဲ့တော့တေကကော်ပဏီတစ်ခုမှသွားလို့တတိယထွက်သွားပြီးတယ်တတိယထွက်သွားရင်ကြာမယ်ဆိုပြီးတော့သွားအေးဘုရားပြောတယ်ဟေးဒီအလုရှင်အပေါ်ကအလုရှင်ကဘယ်သူဖြစ်တယ်ဘုရားခရစ်တော်အခုနေ့ကိုစူဆဲမဲ့အလုရှင်ကထွက်သွားတယ်အဲ့ဒါနဲ့နေသွားကြောင်ခဲ့ထိုးလိုက်အလုမလို့တော့ဒါပေမဲ့အဲ့ဒီအလုရှင်ရဲ့အလုရှင်ကဘာလုပ်လဲခရစ်တော်ခရစ်တော်ခရစ်တော်ကအိတ်လားအိတ်အဖေကနေကြည့်နေဒီလိုသွားချောင်ခိုးတဲ့အတွက်ကြောင့်လောကမှာနေကိုပေးရမယ်တနေ့ကိုဒေါ်လာတရားပေးရမယ်ဆိုရင်အဲ့ဒီအလုရှင်ကတော့ပေးတယ်သူမှမမြင်ဘဲဘူးနေတော့အိတ်ပြီးတော့
ดี๋ยวแม่อพอว่าอลุษิยาก็ไม่รู้ลูกค้ามาปีหรอกตัวป่าวล่ะอุปมาเดินโลไล่กับเป็นมักคันได้ตะเกร่อนดอลลาร์200ตันตะเกร่อนดอลลาร์200ตันนี่เนาะไดแม่อลุษิยานี่โดลลาร์100แท้ปีเนี่ยไม่จีนะพี่อ่ะပြောดิมันจีนะมันพี่ไอ้อลุษิยานอลุษิยานอพอมานี่นิพพานลงได้สว่าตื่นไอ้တော့นิยัดติยัดทายเตเนี่ยอตั่วไปมั้ยต่อพูดตะเข็นไปล่ะย่อไปดิหว่าล่ะย่อไปเลยส่วนนี้ตั้วพี่รอเตียซวยผู้หลูล่ะหลูอย่าผิดผู้หลูล่ะหลูยิ้มขบผู้หลูล่ะหลูมันหลูผู้ตัวใส่ซูเสียหลูล่ะหลูมันหลูผู้นี่มาอลุษิญเตียวสิดิเนี่ยพอมาติสสาสิเดลุกขะไปมั้ยอลุษิญนอกเตียวสิเดเนี่ยล่ะเนี่ยล่ะเอ้ยอะล่ะอัศจรรย์ทะคินผิดแต่คริปโตกะเนี่ยโลษิญสุดาเนี่ยวงขาไปอะคู่ดีญาณนี่ณีมวนเพียงเด้นี่ปู่อจุยมาถามดีคริปโตอ่ะนี่กูลุกขะติชินเอเมนเอเมนณีมวนเพียงเด้ลุกขะชินหุล่ะโอเคเอ้ไอ้ดิโลสู่ล่ะแกเนี่ยกูลั่นชอบว่ะลั่นไปมาดูเจ้าเลยเนี่ยตู้กูกูว่าซิยงตั๋วปู่หิงกูใส่กาแล้ห้าอูมั้ยกาแล้ห้าอูมั้ยกูไอ้แล้ใส่หาอูมั้ยปินปังแล้ปินมาอูมั้ยเฉยแล้ปုံหาอูมั้ยนี่ไม่ชมอ่ะพี่อ่ะเปล่าโอ๋ลวดติกูเจซูไม่เต็มเปลี่ยนแล้วไม่เปยท้าได้นี่ไม่ชงเลยแต่ตัวส่วนนี้อลุษิญาไปมาเลยมันเนี่ยกระดออพอมาอพอมาชื่อดินี่ได้ไหนได้มินิไตนี่ออย่างนี่อลุษิญาหูพอมาชื่อนี่ฮะหูมาลุบๆอีเปลี่ยนไปแล้วมาทุกข์ยောက်ได้ดูตื่นดูเนี่ยตู้เสียงไล่ปู่เลยฮัดคาได้เฉยๆปู่มาปัสสันได้ปู่เท่าปู่มาอีเฉยๆได้ปู่เท่าปู่มาอีเปลี่ยนมาได้เปลี่ยนมาไปแต่แม่อพออ่ะอลุษิญอ่ะว่าอลุษิญอ่ะนี่เป็นนายอลุลุเลยสว่าฉิมีดาหมดนายปู่ลุนี่แหละด้วยเจ้าดีอพออ่ะอลุษิญก็ไอ้กูเป็นมาไม่เป็นล่ะเป็นแม่เป็นนี่สุดาแม่เป็นนี่ไอ้တော့นี่ปัสสันสัดละยาเป็นมาคันละยาเนี่ยนี่กုံตัวได้ไสก้าก็ฮะอช้องล่ะไม่ช้องว่ะไม่ช้องไหนกูบ้าจ่องนี่สุดีอลุษิญอ่ะตะยาเนี่ยอลุษิญผิดแหละอลุษิญก็ตะยาเนี่ยอลุษิญผิดแหละเนี่ยโกขันธ์เนี่ยไปเป็นบ้าเป็นบ้าสิทธิ์เนี่ยไปเป็นบ้าเป็นบ้าไอ้เทยะได้ปัสสันสัดยาสัดยาจะเป็นมั้ยไม่เป็นล่ะเป็นแหละขันธ์อ่ะด้วยขนาดด้วยจำมาจริงจำมาจริงสิทธิ์ด้วยสิทธิ์ด้วยสิทธิ์มันจริงสิทธิ์มันจริงเต็มยัดเนี่ยยัดเนี่ยชิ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 สิทธิ์จริงสิทธิ์จริงพระยาสีก็ถาวรตีเดพระยาสีก็ชิชิยิ่งแต่ชิปัญญาอารมณ์โกทับผิดไปเลยโกนี่ด้วยเนี่ยฉี่อ่ะนี้ไม่วินกินไปล่ะไอ้หลูဆိုရင်ခရိယန်တွေကသေမှကောင်းကင်ဘုံရောက်မှစူရမယ်လို့ယုံရင်မားတယ်ခရိယန်တွေသေမှကောင်းကင်ဘုံရောက်မှလုခရမယ်လို့ယုံရင်မားတယ်မယုံကြည်ဘူးဘာဖြစ်လို့လဲဆိုဘုရားပြောပြီးဘုရားဘုရားကသူပြောတယ်ဒီလောကသဖေးကိုတော့ပြောတယ်นิมวนกินลุกขะชินสิญญาสิญญะรุลาปองเนตู้เอ๋อด้วยเถลาปองยินนิมวนกินจันมะเนลาปองยินตะเกสุยกว่าญาณนี่ตู้เปลี่ยนลาด้วยอ่ะญาณนี่ตู้เปลี่ยนลาไม่ย้วยแค่ยินจะไปอ่ะนิมญาณญาณตั้วไปอามิงครับนิมญาณญาณตั้วไปเนาะดีญาณตู้ช้านยินเนาะนี่ลาไปนี่จ้ะ
ตู้ปั่นไม่ย้วยรู้พะยาตู้ก็อี้ไม่ตินรู้นี่ต้องปั่นไม่ปีรู้นี่จอกဟုတ်လားဟုတ်တယ်ဘုရားဟိုစင်ရဲသားကိုတနာတယ်အဲ့တော့သူပြန်မရွေးတာရွေးတာအရေးမကြီးဘူးသူလာပေါက်ထားရင်နေမွေကပြန်ပြန်သွားပြီမွေရည်ဒီညသူချမ်းတော့သူချမ်းရင်ဘုရားသခင်လည်းချမ်းတယ်ဟုတ်လားဟုတ်တယ်ကျင်းစာတတ်တဲ့ဘုရားဖြစ်တဲ့သူကြောင့်ငါလည်းချမ်းတယ်ကွာအာမင်ဟုတ်လားဟုတ်တယ်အေးဒီလိုဆိုရင်ယေရှုရဲ့ဖွဲ့300ကျော်ထက်ကတခုအရှင်သခင်ဖြစ်ပြီအရှင်သခင်ဖြစ်ပြီ300ကျော်ထဲကတခုပဲပြောနေတာခေတ္တကဘယ်ဘာဘယ်လဲအရှင်သခင်အရှင်သခင်ရဲ့အဓိပ္ပာယ်ပါအောက်ဆုံးအောက်ဆုံးအလုံးရှင်အရှင်သခင်ဆိုတာဘာလဲအလုံးရှင်အရှင်သခင်ရဲ့အဓိပ္ပာယ်ပါလေ။လောရှင်။အလောရှင်အရှင်သခင်ရဲ့အဓိပ္ပာယ်ပါလေ။လောရှင်။အလောရှင်ဒီလိုဆိုရင်ခုနပြောပြီးလေး။အင်းကြီးနာချင်းကလူမတ်လူကြီးကတက်ညာသွားမယ်။ကလေးကရောက်လာထားရင်ထဲအောင်သူခေါ်သွားလို့မရဘူး။အဲ့ဒီကလေးလေး၅ယောက်ကျေးဇူးပြုကြည့်ပေးပါဒါမှပေါ့ကြည့်တယ်လားမကြည့်တယ်ဘူးလားကြည့်တယ်ကြည့်တယ်လားမကြည့်တယ်ဘူးလားကြည့်တယ်လို့ရှင်ကဲတရက်ပဲကြည့်ကြည့်နှစ်ရက်ပဲကြည့်ကြည့်ဘောလူကတင့်ကိုကြည့်ခမပေးဘူးတင်ကြည့်ပေးတယ်လူရှုံးလားမရှုံးတင်ကြည့်ပေးတယ်လူရှုံးလားရှုံးမရှိဘူးပါကြောင်ကောင်းနေပါလို့ရှင်အလုတ်ရှင်ရှစ်စစ်ဟုတ်တင်ရင်ဒီခရစ်တော်ဤအလုတ်သမားဒီခရစ်တော်ဤအလုတ်သမားအာမင်မရှိတဲ့လူအလုံးဟာမရှိတဲ့လူအလုံးဟာခရစ်တော်ဤအလုတ်သမားခရစ်တော်ဤအလုတ်သမားဒီလိုဆိုရင်တင်ရဲ့အလုတ်ရှင်ရမလို့လေခရစ်တော်ခရစ်တော်အဲဒီလိုသွားမယ်အဲ့တောင် relationship ခေါ်တယ်အဲ့တော့ဒီအပေါ်မှာအလုတ်ရှင်လို့ပြောရင်ဘုရားအလုတ်သမားအလုတ်သမားဒီအပေါ်မှာအလုတ်ရှင်လို့ပြောရင်ဘုရားအလုတ်သမားဘုရားအလုတ်သမားဒီမှာအဖလို့ပြောရင်ဘုရားသာဘုရားသာဒီမှာအဖလို့ပြောရင်ဘုရားသာသာဒီလိုဆိုရင်အမှန်သိပြီလားသိပြီအမှန်သိပြီလားသိပြီသိရင်အမှားပြန်ပြောဘုရားကျောင်းခုခဲ့လို့ကျွန်တော်ပြောပါတယ်ဘုရားကျောင်းမှာတယောက်ဟာဆူတောင်းတယ်ဘယ်လိုတောင်းလဲရတိအဖညာအဖြစ်တာဖြစ်တဲ့ကျွန်တော်တို့ကိုတနာတော်မူဗျာဖွင့်လို့တဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်အဖြစ်တာဖြစ်တဲ့ကျွန်တော်တို့ဟာတည်ပြီးလုပ်တဲ့အပြင်မတည်ပြီးလုပ်တဲ့ပညာကိုဖွင့်လို့တော်မူပါဗျာအဖြစ်တာလို့ကိုကိုကိုခံယူရင်ပါတယ်ပြောတယ်မာလာမာလာပါတယ်မာမာမာขอรอบผ้าผมผมอ่ะขอรอบผ้าดิกว่าจะล่ะผ้าอภิธรรมที่ได้เจอผ้าขึ้นแล้วก็บาปฏิเวรลงได้อภิปฏิเวรลงได้เราขึ้นแล้วก็บาสุตองน่ะว่าไอ้อยู่ตองเออกว่าไอ้เนี่ยผ้า1นิ้วหนูไม่ซ้อมเสร็จสู้ငါနေတော်ချင်တာအဖတ်တော်ချင်တာနေအခုတည်းကြီးအပြစ်သားဖြစ်တဲ့ကျွန်တော်ကလောက်ပြန်ဘုရားအခုဘုရားကြောင့်ဖဲကိုကျွန်တော်ဝင်သွားတာနဲ့အဲ့ဒီစတောင်းချက်ကြာဟောပါစိတ်ကိုညက်သွားဘုရားသာဒီမှာဝက်ဝက်တုံးရကျော်နော်ဒီမှာအဖလို့ပြောရင်ဒီရပါလေသာသာသာဒီမှာအလုတ်ရှင်လို့ပြောရင်အလုတ်သမားအလုတ်သမားကိုကိုကိုငါဆရာကြီးလို့နေမာတယ်ပြောလေမာတယ်ဆရာကြီးမာတယ်မာတယ်ဒီဟာအလုတ်ရှင်လို့ပြောရင်ကိုကဆရာကြီးလို့ရင်မာတယ်မာတယ်ကြည့်အဲ့ဒီအဲ့ဒါတော်ဆက်ချင်းပေါ်အဲ့ဒါအရေးကြီးတယ်ဒီဟာတိတ်အရေးကြီးတာဒါအရေးကြီးတာအဲ့ဒါကိုအင်္ဂလိပ်လိုမှတ်
If you know who he is, if you know who he is, you will know who you are. If you know who you are. If you know who he is, if you know who he is, you will know who you are. You will know who you are. ဘုရားဘုသူလဲလို့တင်တင်ရင်ဘုရားဘုသူလဲလို့တင်တင်ရင်ကိုကူဘုဟာဘုသူလဲဘုသူလဲဆိုတာပြီးသွားတယ်အာမင်ဆိုလေဘုဟာဘုသူလဲဆိုတာပြီးသွားပြီးသွားပြီအာမင်ဘုရားဘုသူလဲလို့တင်တင်ရင်ဘုရားဘုသူလဲလို့တင်တင်ကိုဘုသူလဲဆိုတာပြီးသွားတယ်ကိုဘုသူလဲဆိုတာပြီးသွားတယ်ငါခရတဲ့ကြီးဆိုရင်ငါတဲ့ကြီးဆိုရင်ငါတဲ့လားငါတဲ့ပြောင်းလောက်ပါမလို့တော့လောက်ပါဘုရုံကဖြစ်စီအတဲ့ဖြစ်ဖို့ယုံမှမယ်ဆိုရင်ဟာစင်ရတာဘုစိတ်ကပုံနေဘူးအဲ့အဲ့ဒီမွေးကလေးကစင်ရတာစိတ်ကပုံဘုံဘုံဘုဘုံမှာတဲ့ကြီးပါလို့ပြောနေပါလေကိုအဖေရတထဲကြီးဆိုရင်တထဲကြီးရတာတထဲကြီးတထဲတာပေါ့အမေအဲ့ဒါကြီးကိုရဲ့ချစ်သူကသရောတာဆိုရင်ဘဝတော်သမီးဘဝတော်သမီးဘဝတော်သမီးသရောတီကြီးယုံလို့ဖြစ်တာမဟုတ်ဘူးဖြစ်နေတာတော့ဆက်လို့ကိုကိုသူကရွေးကောက်ထားတယ်သူကကိုကိုရွေးကောက်ထားတယ်တတ်မှတ်တာသူကိုတတ်မှတ်တာကိုတတ်မှတ်တာမဟုတ်ဘူးကိုကိုတတ်မှတ်ရင်တခဏပဲကိုကိုကိုဘူချုပ်လို့နာမည်တတ်ရရယူနီဖောင်းဝတ်ပြီးတော့လမ်းပေါ်ဆက်သွားတယ်ရဒါနဲ့ခဏပဲခံဟုတ်လားဟုတ်တယ်ခရကိုတတ်မှတ်ထားတာဘာတူလဲဆိုတာအဲ့ဒါအရေးကြီးတယ် If you know who he is if you know who he isYou will know who you are. You will know who you are. ဘုရားဘာတူလဲလို့တိလေလေဘုရားဘာတူလဲလို့တိလေလေဘုရားကိုယ့်ရဲ့ဘာဖြစ်တယ်လို့တိလေလေဘုရားဘာတူလဲဘာဖြစ်တယ်လို့တိလေလေဘုရားကိုယ့်ရဲ့ဘာဖြစ်တယ်လို့တိလေလေဘုရားကိုယ့်ရဲ့ဘာဖြစ်တယ်လို့တိလေလေကိုကိုကိုတိလေကိုကိုကိုတိလာလေကြည့်အဲ့တော့ကိုယ့်ရဲ့ဖျားဟာဘာဖြစ်တယ်ဆိုတာသိဖို့ရည်ကြီးတယ်အဲ့ဒီဖျားအရာခတဲ့ဖြစ်သည်ရာခတဲ့ဖြစ်သည်ကျွန်ုပ်ရဲ့အဖလည်းဖြစ်တယ်ကျွန်ုပ်ရဲ့အဖလည်းဖြစ်တယ်ဘယင်လည်းဖြစ်တယ်ဘယင်လည်းဖြစ်တယ်အလုရှင်လည်းဖြစ်တယ်အလုရှင်လည်းဖြစ်တယ်ကေတင်ရှင်လည်းဖြစ်တယ်ကေတင်ရှင်လည်းဖြစ်တယ်ခွင်းလွတ်တဲ့တရားမင်းလည်းဖြစ်တယ်ခွင်းလွတ်တဲ့တရားမင်းလည်းဖြစ်တယ်ကိုယ်ကိုခွင့်လွတ်တဲ့တရားမင်းလည်းဖြစ်တယ်ကိုယ်ကိုခွင့်လွတ်တဲ့တရားမင်းလည်းဖြစ်တယ်ကြည့်ဘုပ္ပမဘုပ္ပမအဲ့တော့ကိုယ်ဖဘယင်ဆိုရင်ကိုယ်ဖဘယင်ဆိုရင်ကိုယ်ဖဘယင်သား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 အရှိမင်းသားကိုယ်ဖဘယင်ဆိုရင်ကိုယ်ဖဘယင်ဆိုရင်ဘုရားဘယင်သားဘုရားဘယင်သားလုံးလုံးဖြစ်ထားတာလားမဟုတ်ပါဝိပတ်ခြင်းအဖြစ်ဝိပတ်လို့လို့ဖြစ်ထားတာလားမဟုတ်ပါဘူးဝိပတ်ခြင်းအဖြစ်ဝိပတ်ခြင်းအဖြစ်ကိုဖဖုံးကြည့်တယ်ဆိုရင်ဖုံးကြည့်တဲ့ဖရဲ့တားဟာဖုံးကြည့်တာပါဖုံးကြည့်တယ်ဖုံးကြည့်တယ်လုတ်ထားတာလားမဟုတ်ဘူးမဟုတ်ဘူးဝိပတ်ခြင်းအဖြစ်ဝိပတ်ခြင်းအဖြစ်ဝိပတ်ကြည့်လို့တော့ဒီမှာဒီဥစ္စာကကောင်းပင်ပေါ်ရောက်ပြီးမှစစ်တဲ့ခုံရုံရှေ့ကိုရောက်လာတဲ့လူအားလုံးကအပြစ်ဖွင့်လို့ချင်ရပြီလားစင်ရင်စစ်တာပဲဖြစ်တယ်အပြစ်ကိုမစစ်သေးတော့ဘာမစစ်သေးဘူးလဲအပြစ်ကိုမစစ်သေးတော့စင်ရင်ပဲစစ်စင်ရင်ပဲစစ်တယ်စီရင်ပဲတစ်မျိုးလေစီရင်ချင်းခုနေတယ်ဘုအချေချေဆွမ်းမလားဆွမ်းဆွမ်းဘာလားဘာလားညံပင်ခန္ဓာကိုယ်ခန္ဓာကိုယ်စိတ်နှလုံးစိတ်နှလုံးဝိညာဉ်ဝိညာဉ်ခြောက်မျိုးဒီလောကမှာနေဦးတာဒီပြီးထားတာနင်ပါဘာလုပ်ရအောင်စီရင်ပြ
တင်းအဖြစ်လူပဲနှစ်ယောက်ကတင်ချင်းရတယ်ပြဆင်းရဲပြအာကျွန်တော်ဝေစားတော့ဝေခဲ့တယ်တသိန်းဝေခဲ့တယ်တသန်းဝေခဲ့တယ်ဘယ်လိုကျင်မှုအဲ့ဒါဖြုံးတီးတာနေပမာလေဝိညာဉ်ဝိညာဉ်လိုချင်တယ်ဝိညာဉ်ပဲနှခုရအဲ့ဒီဆင်းရဲတယ်ပြလူတိုင်းလူတိုင်းဒီမှာရှိတဲ့လူတိုင်းစီရင်ပြင်ပြစီရင်မပြနိုင်ရင်ရအောင်စီရင်ပြနိုင်အခုတင်ရသမျှအရာအလုံးကတင်ပိုင်လားမပိုင်ဘူးဆန္ဒစိုးတပြားမှမပိုင်ဘူးပြားမှတင်တပြားမှမပိုင်ဘူးနင့်ဥစ္စာတပြားမှမပိုင်ဘူးဘာဟုတ်ကူစားဥစ္စာကြီးကူစားတင်ကိုခန္ဓာကိုလည်းတင်မပိုင်ဘူးတဲ့စိတ်ကိုလည်းတင်မပိုင်တဲ့ဝိညာဉ်ကိုလည်းတင်မပိုင်ယေရှုရဲ့သွေးနဲ့အသက်နဲ့တိတ်ကိုဖျားဝေဝဲထားပြီးတော့ဖျားကပဲယာနှုံပြစ်ပတ်ပြီးတာအာမင်ကဲစီရင်ခြင်းခုနှစ်မျိုးရှိတယ်ခုနှစ်မျိုးထဲမှာအခုဒီနံပါတ်3ကိုအရင်ကြည့်အောင်ပြောပြဒီတော့ကိုတိမှနံပါတ်1အရေးကြီးကြောင်းတိတော့ကိုမတိရင်နံပါတ်1ဘယ်လောက်အရေးကြီးလဲဆိုတာမသိတော့နံပါတ်3ခုံမျိုးကအပြစ်ကိုမစီရင်ဘူးဘာလို့စီရင်တယ်လဲအလုံးစီရင်ဦးအလုံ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 းပေးထားတဲ့chain son mana chain son mana we need say kana we need say kana tatami teng ngin chin alu tama a da pe tha de u sa li yue ya pe tha de a ya be a lo sa pin pe tha de motorcycle pe tha de aim pe tha de chan pe tha de mi pe tha de ai a saw pe tha da ni o a tha da ni ya pan na so be a da phya pan a do အိမ်ကိုရောက်လာတဲ့လူပဲနဲ့ရအရာကတင်ချင်းခံစားရတယ်အဲ့ဒီစဉ်းရင်းစစ်နောက်တစ်ချိန်ကျမှစဉ်းရင်းချင်းဖြစ်သွားတော့အခုစဉ်းရင်းချင်းတုံးကိုကောက်ကောက်ပြီးဖို့လို့ဘာဖြစ်လဲဆိုအခုလေဒီစီရင်ချင်းတိုယုံကြည်လက်ခံပြီးပြီးခရီးအဖြစ်ဘာစီရင်ချင်းမှမရှိတော့ဘူးရှေ့မှာမှားမှားမှားနေချင်းလို့နေလို့ရတယ်ဆိုရင်ဟုတ်မှာမဟုတ်တာစက်စာထဲမှာခုနှစ်မျိုးရှိတယ်ခုနှစ်မျိုးရှိတယ်အဲ့ဒါကြည့်ဖို့ခုနှစ်မျိုးဒီစီရင်တဲ့ဥပဒေမတူစီရင်တဲ့ဥပဒေမတူစီရင်ခံတဲ့အချိန်မတူစီရင်ခံတဲ့အချိန်မတူစီခါတဲ့လူစုမတူစီခါတဲ့လူစုမတူယက်လမတူယက်လမတူဥပဒေတမျိုးတည်းမဟုတ်ဘူးတဏျာတဏျာတဏျာစီရသုံးနဲ့ဥပဒေမတူစစ်ကြောတာမတူစစ်ကြောတဲ့ရှင်ချင်းတစ်ကြောခံရတဲ့အပြစ်တံအပြစ်သားများခံရတဲ့အပြစ်တံကိုစီဒီမှာစီခြင်းတုံးကြတော့ပေးထားတဲ့အချင်းရဲ့သမ္ပတ္တပေးထားတဲ့ဝိညာဉ်စိတ်ခန္ဓာအဲ့ဒါကိုဘယ်လိုတုံးတယ်လဲဆိုတာအဲ့ဒါစီရင်တင်ပြဒါကအလုတ်ကိုစစ်စီလာကဲမြေခုံးမေးလို့ရဒီအလောက်ဆစ်ဆဲတဲ့အချိန်ကသူတင်ငယ်မင်္ဂလာဆောင်ပွဲအချိန်လားမတိုင်ခင်လေအဲ့ဒီစီရင်ချင်းတုံးပြီးတာနဲ့မင်္ဂလာဆောင်ပွဲပဲစီဆောင်ချင်းတော့မြတ်ကိုရစီဆောင်ချင်းမဟုတ်တယ်ဘောနော်မြတ်ကိုစီဆောင်ချင်းတော့ပိုင်းထားလားအဲ့ဒီတွင်းထားလားနောက်ပိုင်းထားလားစီဆောင်ချင်းမင်္ဂလာဆောင်ပွဲရပ်ချာရပ်ချာတခါပြီးမှ
明个来上过。Rep Chan, born again Korean dressing, Rep Chan, Natoshi. Natoshi. Batama Kutoka, Dina Shido Trudu. Judia Kutoka, Dina Medo Trudu. Era Korean, you know? Era Korean. Jumaba, Jun Lujaro Nakashi, the thing we learn from it.แต่ติดการไม่กลัวเอร่าชิมดูเอร่าเคลียร์ออกรับเชื่อรับเชื่อเราสุดเราสุดดาวฟาสรับเชื่อพี่มาสุดหนาวเนาะสักคนอ่ะเราสุดเสร็จชิงอ่ะขอยงตงขอยงตงอ่ะรับเชื่อปัตมารับเชื่อเดียสิจอยรับเชื่อปีละเนี่ยสิจอยเราเนาะโอเคจ้าผู้ต้องกี่บ่มาเนาะบ่อนี่แค่ชิดปีละดูเจอละผู้บ่มาMaya. Ia medo teru demi ia medo. Ia medo teru demi ia keting jenoya. Sabi me. Shunwei jauh kau mesti. Shunwei jauh kau mesti. Eh? Oh, reaction natau ni. Pertama natau ga pinya si uwe kau. Pinya me kau. Eh, pinya me ga. Nau ma.นับตัวมันพอได้ไม่จ่าได้ไม่จ่าเนาะว่าเราสูญเสียของคุณชินตัวอ่อนเนาะมีฟาสรับเชื่อมาเมียกวยาชิซองชินเนาะรู้ได้ไม่มีบุไม่มีไม่มีสแกนรับเชื่อได้ไม่มีอ๋อว่าเรารับเชื่อมาคู่ว่าไม่มีอะไม่มีอะเป็นแม่ท่านจริงบอกโอเคโอเครับจุว่าเราเจ้าชัดมาเป็นยังไงใช่เลยอาตันตันเนี่ยเสียงอะไรจะรอแรปเชียร์มั้งหรอ second coming second coming ซึ่งครั้งตันเลยดองเอ้ยมาตันเข้มหามิดกูอยากชี้สองชี้แรปเชียร์บ่เนาะเอ้ยไม่จริงบ่เนาะไม่จริงอะไรจันทร์เราจะจริงไปเจ้าบุรีอะไรน้องจะจริงจังอ่ะพี่อะไรจันทร์มาเปลี่ยนเลยจันทร์ยังแค่เรื่องเดียวก็พี่ขันยามีนี่เสียขันยามีไอ้ที่ข้าจะมาดูเรื่องวิญญาณก็เป็นเยี่ยมตัวพอดูเรื่องวิญญาณไอ้ด้านรับเชิญเนี่ยเป็นตัวฮัลโหลส่วนเราคุณลุงเสียไอ้ที่เบื้องหลังที่กำลังมามาปาร์ตุลิซ่าฟาสรับเชิญมาปาร์ตัวเราเนาะโอเคฟาสรับเชิญเราเบื้องหลังที่ตัวไอ้ปีนี้ไม่ได้รู้ที่เราเขาแค่ทำครับผมยินดีให้เสร็จในเสร็จเนี่ยอาจารย์ข้าอย่างเตะเจมาร์เรสุราเราเตะลงอย่างสุรุกับสุริสิทธิ์เดินมาเหรอสุรุกับพี่ยามเนี่ยสุรุนี่กับสุริสิทธิ์เดินมาดาบบ่ดูข้าข้าอย่างเนี่ยบาเจ้าเนี่ยสิอคู่เฉยมาดูข้ามันขันลูกงอมาขันจริงดูข้ามาขันจริงช่องเต็งแต่เราคือผลแก่ใจเนาะก็จะมาปะมาปะมาปะถ้าเสียหัวฟาสรับเชื่อมาที่ก้อนเพชรคันเดลูมาปะเบเนี่ยฟาสรับเชื่อเทมาเบไอ้ที่ต้องเทมาเบถ้าขาดคุยมาบ่เนาะเอาละสุดละคุณอาเสียเปลี่ยนใจสุดละปัตมารับเชื่อใครอะเนี่ยสิเดตรู้ตมีกลีเวขอเนี่ยแม่มาป่าจันทร์สาเรมาสมีเยรูซาเล็มโนตมีมาป่าสีอองโนตมีเดป่าน้องโมเอร่าตมาฮาวจังอะไรสิเดอูสกูลออฟคริสติงอาสาเรมาสีสีอองโนตมีสิ่งมีตัวมีกันดังบุษย์เดียร์ลาบ
ဖြစ်တော်ရဲ့သဘောတူညီယေရုရှလင်အမျိုးသမီးဆိုတာခရစ်တော်ရဲ့သဘောတူညီမဟုတ်ဘူးသူတို့ကမလဖျားကဖျားဒုက္ခရှင်းနေဆိုတာတနည်းစားတနည်းစားရှင်းနေမွေးငင်းလေးမျိုးနဲ့ရှင်းတယ်ဟမ်ဒါကတော့ဒီတရားစာပြန်ရရတယ်။၄မျိုးနဲ့ရှင်း။၄မျိုးနဲ့ရတယချက်ချင်းပြန်ရှင်တယ်ဒါလေးမျိုးလိုက်ရှင်တယ်ဒီနှစ်2000ကို hidden look call hidden oh what secret call low what secret secret low what ခရားကညာချစ်တစ်ပြီမမြင်အောင်မကြအောင်စိတ်တက်လေးပဲဖျားလို့ဘယ်ခါမှလည်းစကက်ကမိကြမှာချင်းချင်းရှာရှာပြန်အဲ့ဒီခါကျမှမရတဲ့လူကမရကြောင်းတိသွားရတဲ့လူကလည်းရကြောင်းဖြစ်တော်မကြည့်ရတော့အချင်းမှာမျက်မြင်ချင်းရှာမြင်ပြီးတော့တိသွားပေးတဲ့အချိန်ကတော့မိစားနဲ့ဒီကျေးဇူးတော်ခင်ဗျာပေးတယ်။နောင်မှပေးတာမဟုတ်ဘူး။ကျေးဇူးတော်ခင်ဗျာပေးတဲ့အချိန်။ကျေးဇူးတော်ခင်ဗျာပေးတဲ့အချိန်နဲ့ကျေးဇူးတော်ဖြစ်စီနေလာတဲ့ကျေးဇူးတော်ခင်ဗျာ။ဒီဖြစ်ကအဘယ်ဟုတ်လဲ။စကန်တမ်းကြီးကပြည့်ပြီလေ။တရက်ကြီးကတူးကြ။တရားကြီးကတော့သူတို့တူးပေးမယ်။ပေးတယ်အကုန်ပါတယ်ဒါကကမင်းကမှတိရမှာအဲ့ဒီတော့မှ second card မှာတိရမှာအဲ့ဒီချိန်အခုချိန်ရတော့အတိမပေးဘူးဝါးနေကြွားမှာဆိုလို့ကြွားမှာဆိုလို့ဒီကိုကြီးရဲ့ test မှာကြွားကြွားဦးမယ်ဒါကောင်းချီရတယ်ဆိုတာဒီလိုတရားကိုအားလုံးအတိချိန်ရတာပေးမတိဘူးတိ test မှာကြွားကြွားဦးမယ်ကျွန်တော်လူလို့ကောင်းချီရတဲ့ကျွန်တော်တောင်းလို့ကောင်းချီးရတယ်ဆိုတာတွားကြွားမှာဆိုလို့မကြွားစေချင်လို့ကိုအတိကိုမပေးလိုက်ဆာဆာဒုတိယနေ့ခွန်ရက်ပချာနှခါရှိတယ်ဆိုတော့ပထမပါတဲ့ရက်ပချာပါတဲ့သူကရှိတဲ့နေရာနဲ့ဒုတိယမှာပါတဲ့ရက်ပချာတွားမဲ့လူနေရာတူတာလက်တူမလဲအဆင့်တက်မတူလို့တူတာပေါ့ပညာမဲ့လူခေါ်ပြီးနေတယ်ဆိုတော့ပြည်ညာမှာလည်းပညာမြက်ကပဲပြည်ညာမှာထားပြီးတော့ပညာရှိကပြည်ညာမှာထားမယ်ဆိုတာလည်းအဆင်ပြေပါအောင်ရှိတယ်လို့ဒီမှာအဲ့ဒီဒီမှာအဖောင်းဒီမှာအဖောင်းဆွဲထားတယ်ပညာမြက်ကောင်ရုံးမြေ6တစ်သားနဲ့မီးလောင်သွားပြီဆိုရင်ဘုရားပြောတယ်ပစ္စာမရှိတော့ရတာကွာရတာပစ္စာမရှိนกูไม่ใช่อ่ะตัวทีโลพยาเนี่ยปู่เนี่ยอ่ะนกูโหล faithfulness and righteousness พยาปู่มากูอ่ะติสสารเนี่ยนะพยาปู่มาเผ่ามานกูติสสารดีโอสารดูลูจีนจ้ะတော့ปัญญาရှိอ่ะดูลูจีนจ้ะတော့ปัญญาရှိพยากูกูเป้ทาเนี่ยบันดาโหမွင့်ကြီးအမြတ်ကဲဆိုရအောင်လောက်ရမယ်ဆိုတာပညာနဲ့အသက်ရှင်အဲ့ဒီပညာနဲ့အသက်ရှင်ခြင်းပေါ်မှာသစ္စာရှိတယ်ဒီနှစ်ခုပေါ်မှာလောက်ခရတယ်
ဲ့တော့တောက်ရုံးမျက်၆ဖြစ်သွားတာဘာကြောင့်လဲဆိုရင်ဘုရားပေါ်မှာတစ္ဆာရှိဘုရားပြောပြီးပြီခုအချင်းရစပါဏဘယ်သူပိုင်လဲပြောဘုရားပိုင်ဘုရားပိုင်လေလို့ပြင်တစ္ဆာရှိစီလာငါပိုင်တာလို့ခံယူရင်သွားပြီတန်ပေးကတောက်ရုံးမျက်၆ဖြစ်သွားတယ်အဲ့ဒါဆိုရင်အမောင်ထဲမှာပြင်အရာမောင်မိုက်ထဲမှာမောင်မိုက်ထဲမှာအတော့ခေချင်ချင်ထဲမှာအတော့ခေချင်ချင်ထဲမှာဒီချခါဒီချချင်ချင်ရမယ်ဘုရားသခင်ရဲ့တည့်ရက်ဘုရားရဲ့တည့်ရက်ဆိုတာလူရဲ့နှစ်တစ်ပေါင်းအဲ့ဒီထဲမှာအတော့ခေချင်ပြီးတော့နှစ်တစ်ပေါင်းလို့ဘာမှမရတဲ့အဲ့တော့ဒီမလောင်လို့တော်ယူတော်ယူမျက်ချမဟုတ်ပဲနဲ့ရွှေမွေကြောက်ကောင်းဆိုတာဖျားရွှေလည်းဖျားရဲ့အီချင်းလည်းမွေလည်းယေရှုခရစ်ရဲ့ပေးတဲ့ပူခါအဲ့ဒါကြောက်ကောင်းဆိုတာတန်ရှင်တော်ဝိညာဉ်တော်ရဲ့ပြည့်ပြင်းပြောင်းလဲခြင်းကြောင့်ကြောက်ကောင်းဖြစ်သွားတယ်အဲ့ဒါဆိုရင်စုရစုရရင်ရတူတဲ့ရတူရရင်ခွတ်တော်နဲ့ပြန်ရင်းလာတဲ့ခါကျတော့ဟိုဘကမှာအင်္ဂလိပ်လို mighty one mighty one အာမင်တမ်ဘရောအနေနဲ့ဆင်းလာရတူနဲ့လည်းရဆင်းလာပြီးတော့ဒီမှာတတိယကဘာဆင့်မှာဖရာရဲ့ရံအလုံးကိုအောင်းရင်မြေချပလိုက်အဲ့တော့ခွတ်တော်ကดาวุ่ยเยปลิมโมมาดาวุ่ยเยต้าอนีเนี่ยท่านเออเปยิงขึ้นตัวเลยคริสต์ตนเนี่ยดูซินละได้ดูเนี่ยเปยิงขันขึ้นตัวเลยดีกว่าบางอาชีพเนี่ยดูမျိုးใดโอ้เปยิงนะสู้ได้เปยิงขึ้นตัวเปยิงนะเอ้อดาก็คริสต์ตนเนี่ยดูซินละได้บอร์นอเกนนี่กูอ่ะไม่ชื่อหรอกพญาโอ้ไม่ยอมจีตูဆက်ဘောနကင်းမဖြစ်တဲ့လူတွေမရှိတော့ဆိတ်ပြည့်ရကြဒီခေတ်မှာဘုံမရှိတော့ဆိတ်ဆိတ်ပြည့်နေမြေဒီခေတ်ဆိုရင်ဒီမှာအုတ်ချုပ်တဲ့လူဘယင်းအရှင်သခင်ခရမရအဲ့ဒါကဘောနကင်းဖြစ်တဲ့ခရိယံဒါပြင်ရမယ်တို့ကြည့်ကြတော့ကွာလည်းချက်ချင်းပြည်မှာဆိုအင်ဒီဗီဂျွယ်ပြည်မှာဆိုတာပြောချင်းစီပေါ့ဟုတ်ကဲ့ပြောချင်းစီရွေးကြီးတာဟုတ်ကဲ့စူပါဘောတော့ဟုတ်ကဲ့ဒါဆိုသူပညာရှိတဲ့သူဒီဘူးရဲ့ချက်ထားလို့ဒါပေါ့ဖြစ်စီဖြစ်စီခစ်ပင်းခစ်ပင်းပေးတယ်ပေးတယ်အဲ့တော့မင်္ဂလာပွဲကိုကြည့်တယ်ပရိသတ်လာတဲ့ပရိသတ်ထဲမှာမင်္ဂလာဝတ်စုံမှုဝင်ဆွဲထုတ်ခါလာသူဆွဲထုတ်ခါမယ်အဲ့ဒီမောင်မိုက်ထဲပဲပြစ်ထုတ်ခါဝတ်စုံနေတယ်ဘာဖြစ်လဲဆိုရင်အဲ့ဒီမင်္ဂလာပွဲလာရင်မင်္ဂလာပွဲရဲ့ဝတ်စုံပါဆုံးဝတ်ဆုံးလေအခုမင်္ဂလာဝတ်ဆုံးဆိုတာဒီနှစ်နှစ်ပေါင်းလုံးမှာလူဤအကျင့်စာရိတ္တဒီယေရှုခရစ်ဤစိတ်တော်ဘုရားဤတန်ရှင်းခြင်းဘုရားဤဖြတ်မှတ်ခြင်းဘုရားရဲ့ခြင်းခြင်းဘုရားရဲ့စိတ်စေနာအတိုင်းအသက်ရှင်နေအကျင့်ကကိုယ့်ရဲ့အဝတ်ပဲကိုယ့်ရဲ့ဝိညာဉ်ဆောင်းမှချင်းချင်းမဟုတ်ဆောင်းမှချင်းတော့
Daniel's Christ. You should play a single ball. Daniel's Christ. Character ball. Character ball. ขนาดจังตัวลดเด็กลดปีเมนอนตรงเนี้ยเวลานาทีเด็กมูละเอียเวลานาทีสุรานอ่ะผู้มวยเด็กคลีดีดูบ่เนี่ยปีนังสีบ้ามีสีแต่จังเนี่ยสุรโลกะมันเต็มทาร์เดอัตตาจีนยาคอมพิวเตอร์ตัดตาอังกฤษตัดตาบาสาตัดเดอเอร่าอาโนะตีเดคำตีใจมันยุบิเกผู้เป็นยุโรลุนยาลูดิสยาเต็นทาร์เดเยโนตีตัดเดกีตาตีตัดเดดิเชนสูตัดเดอตังกองเนเอร่าอาลุปังบัวร์สี่เจนเดมาดีหลังโบผู้เป็นยาวีคนละชิ้นแต่ไปขันนี้บาลานาทีเนี่ยไปเปลี่ยนรูละตรงนี้โอ้โหเปลี่ยนยักษ์มองไม่สุรามองไม่เป็นมีไม่ชิวมีไม่ชิวอะไรไม่ชิวพอไม่ชิวเนี่ยตั้งแต่เราเนี่ยมองมองเนี่ยเนี่ยตั้งแต่เราเนี่ยไอ้เนี่ยมองมองอัศวินเนี่ยตั้งสาระจันทร์เช่นเดียวกันเนี่ยเนี่ยคือเรื่องพัฒนาชีวิตตรีมองแม่ได้เนี่ยเลยจันทร์เช่นเดียวกันเนี่ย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 เช่นเดียวกันมองไม่เที่ยมพิชาขายอะไรสิจนเราจะน้องอ่ะน่าเลี้ยงแค่ไหนเรียบเชียงอ่ะเรียบเชียงก็รอบอกบนกันได้กูเรียบเชียงมาปาปีรอรีบูติ้งมีน่าสมบูรณ์มาเลยล็อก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 กูสิปีรอมันสิปีรอมาสู้แล้วเนี่ยพ่ายปีรอไอ้ได้ไหมยาการเปลี่ยนปีรอยาทุเรียวเปลี่ยนไหมสุดปีรอไอ้ดูไอ้ที่เราที่ทักแค่เรามีน่าสมบูรณ์มีน่าสมบูรณ์ตัดตัดมิงลาสองเวจรอคิดอยตัวจะมีเนี่ยคิดอยตัวตาที่มาตาอลุชินยูชิมาอลุตมาวันนี้กินอาลุฮะพี่อาอลุตมาเลยพี่อาปัญญาสูงพี่อากะปีชินวาจิโร่ข้าวสูบปีชินุตัวตั้มะคู่กะไม่ยอมเลยถูกตั้มหักได้เป๊ะเช่นว่าจีรุกว่าไอ้ดอกตีล็อกก็กูเย่ลุชินไปกูดูขับปีเลยไม่เช่นเนี่ยเป๊ะลุชินออกมาลุพยายามกูกูเย่ลุตัวเด็กจะพอทายไอ้ดอกตัวลุขับแต่ละเราพยาพีเดลุกขาสุระวิจิมหูพยาเยอีชินพยาเยเด็ดพยาเยพุ่งพยาเยกูพยาเยปีญาพยาเยตั้งชินจินพยาเยพุ่งมาชินพยาเยแคเรคเตอร์
ဘုရားပိုင်တဲ့နိုင်ငံဘုရားပိုင်တဲ့ပလင်အဲ့ဒါတွေကိုပေးတာအဲ့ဒါကသာဝရတည်တဲ့အခုမခိုးနိုင်ဘူးဘယ်တော့မှယော့နေခြင်းယော့နေမတော်ပေးခြင်းတလောက်ပေးကိုဘုရားရဲ့ပညာရပြီးသူများပေးခြင်းတလောက်ပေးမပုံနိုင်မယော့နိုင်ရရဲ့တန့်ရှင်းခြင်းကိုပူရရင်လည်းသူများကိုပေးခြင်းတော့ပေးမရော့မကုန်နိုင်အဲ့ဒီဥစ္စာကိုကိုလောကအနေနဲ့ပေးတယ်စုအနေနဲ့ပေးတယ်ဘောင်းစင်မျိုးမျိုးတက်ပြီးတော့ကိုတစ်ချိန်လုံးပေးရတယ်အဲ့ဒါကိုပေးတာပိုက်ဆံပေးတာမဟုတ်လေးမျိုးပေးတယ်လေးမျိုးဆိုတာဝိညာဉ်တက်ကျွန်တော်ကဒီတရားထားတဲ့အခါဒီခြံဝင်းထဲမှာဒီတရားထားတဲ့ဆိုရင်ကဲဒီမှာငါးကံလည်းရှိတယ်နွားခြံလည်းရှိတယ်ဆိုရင်အဲ့ဒီငါးကံအတွက်ငါးစာသွားယူမယ်နွားခြံအတွက်နွားစာသွားယူမယ်ဆိုရင်မော်တော်ကားလည်းဖျားပြီးဒီလူတရားကကြောင်းပြက်ဖို့သွားမယ်ဆိုရင်လည်းအဲ့ဒီမော်တော်ကားနဲ့သွားဖြစ်ရှိဆေးရုံသွားမယ်ဆိုရင်အဲ့ဒီမော်တော်ကားနဲ့လည်းသွားအဲ့တော့အဲ့ဒီသွားရေးလာရေးစားရေးတောက်ရေးနေရေးအားလုံးဖျားတော်ဝင်ရတယ်။ဒီပို့ပို့အဲ့ဒါဒီကိုနောက်တစ်ခေတ်ကျမှပို့ပို့အားလုံးအပိုင်ပေးလာတော့အခုကျွန်တော်ဧကတရားကိုကျွန်တော်ပိုင်နေတာတကယ်တကယ်တော့ဖျားကပဲဧကတရားကိုပိုင်ကျွန်တော်ကအဲ့ဒီလိုဝန်ခံရင်နောက်တစ်ခေတ်ကျတော့ကိုအပေါ်လုံးပိုင်ဒါပေမဲ့အဲ့ဒီဧကတရားကိုငါပိုင်နေဆက်ဘုရားကိုဆဲဖို့တဘောမဲ့ပြင်းနေဆိုရင်ဘုရားဆရာဆဲဖို့ဘိုးဘိုးကိုယ်ရဲ့တကူဖြစ်သွားအောင်ကြိုးစားမရဘူးအဲ့တော့တောင်ယုံမျက်ချောက်ဖြစ်သွားဟုတ်ကဲ့ရှင်ရတယ်ဘာတဲ့ဆဲဖို့မူတည်တာဟုတ်ကြအဲ့တော့ဒီဖြစ်တော့ကျွန်တော်ပိုင်သွားလိမ့်မယ်ဘုရားဒီစီကိုကျွန်တော်မပိုင်စီလို့ရတယ်နောက်ဟိုဘက်ခေတ်လည်းရောက်တော့ဘလာဖြစ်သွားတာစိတ်နှလုံးထာဝရဗလာဖြစ်တော့ထာဝရဖြစ်သွားအဲ့တော့ဖျားပိုင်အိအဆောက်အဦကိုကိုယ့်ရဲ့ကိုယ်ပိုင်အဖြစ်ကျွန်တော်မောင်းပိုင်စီးလို့ရတယ် second coming အတီးပဲစီးလို့ရစိတ်ခန္ဓာခုနပြောပြီလေအေးဝိညာဉ်စိတ်ခန္ဓာအခုလောကတတိယကိုငွေနဲ့ရှင်ဘယ်နှနိုင်အလုံးလုံးဘာလို့လို့ကိုငွေနဲ့ရှင်ဒါနဲ့အဲ့ဒီအလုံးရှင်ယေရှုဒီအလုံးရှင်ဖြစ်တယ်ဘောနကင်ဒိုင်ဟာအဲ့ဒီခရစ်တော်ရဲ့အလုတ္တမဖြစ်ရာခတ်လေဆိုတာလောကပေးခြင်းလို့စုပေးခြင်းလို့ဘိုးနပ်ပေးခြင်းလို့လူအင်းမဖြစ်စေခြင်းလို့ပညာရှိစေခြင်းလို့သူကအကျင့်စာရိတ္တကိုတည်ဆောက်ပေးခြင်းလို့အချောင်းမပေးအချောင်းယူတာမလို့ခြင်းဘူးလူပြေးမဖြစ်စီခြင်းဘူး
งทุงไทยมาพิเศษจิบุเอาล่ะนี่นะทองดีลบติลบติเนี่ยนะทองดีเนี่ยทองดีลบติลบติพี่看他的气นอกตะเข็บยาวเนาะนอกตะเข็บยาวเนาะอสินขัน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 อเมียขันอเมียขันเอ๊ะขาจะมาอเมียขันขึ้นตัวละเอ้อတော့อเมียขันอสินขันไม่ตันจริงดิเว้ยขึ้นอสันขันอสันขันนี่นะทองสุดาอสันขันอสันขันอสันขันอลบติงขึ้นแกไปชาตาบิล่ะเอ๊ะไอ้อลุตินเฉยมาเอพยากะคริสต์ตอนนี้อลุษินဖြစ်တယ်คริสต์ตอนนี้อลุษินဖြစ်တယ်ဒီမှာဘောနေကင်းဖြစ်တယ်လူတိုင်းဟာอลุตมะญาဖြစ်တယ်อลุตมะญาဖြစ်တယ်อลุตินလည်းဖြစ်တယ်อลุตินဖြစ်တယ်အခုခင်မှာတစ္ဆာလည်းရှိတယ်ဖြောင်းလည်းဖြောင်းမှတ်တယ်ပြန်ရှိတယ်ရှိတယ်ဆိုရင်ဘုဘက်ခေရောက်ရင်အုတ်ဆိုးသူအုတ်ဆိုးသူအလုရှင်အလုရှင်စီရင်ပိုင်သူစီရင်ပိုင်သူစီရင်တော်သူစီရင်တော်သူဖြစ်သွားတယ်အဲ့တော့ခရီးတခင်ရဲ့နိုင်ငံမှာခွင့်လွှတ်ခြင်းရတဲ့လူကနှစ်စားပဲရှိတယ်อุสโซดูเนี่ยอุสโซคันดูอุสโซดูเนี่ยอุสโซคันดูอโลษินเนี่ยอโลตมะอโลษินเนี่ยอโลตมะสีญดูเนี่ยสีญขันยะดูสีญดูเนี่ยสีญขันยะดูภาวระภาวะอี20ชีบาเอริโดอนาคตขึ้นมาอัตถิญะเมตโกโกยกคู่กระดาษไปยกคู่กระดาษไปอนาคตมาอัตถิญญะเมปัญญาโกอนาคตมาอัตถิญญะเมปัญญาโกภาวระตีได้ปัญญาโกภาวระตีได้ปัญญาโกยกคู่กระดาษไปยกคู่กระดาษไปอนาคตมาอนาคตมาอัตถิญญะเมสาริตะโกอัตถิญญะเมสาริตะโกยกคู่กระดาษตนเต็มไปเลยอนาคตมาอนาคตมาอัตถิญญะเมสิทธิ์ตโบกูอัตถิญญะเมสิทธิ์ตโบกูยะคุกระเยกาภิเสนติทุกระเยกาภิเสนติภิเสนฉิง2000ภิเสนฉิง2000เจซูรอขึ้นผู้พอเจซูรอขึ้นใช่ครับเจซูรอเออปัญญาสีโดตูก็รอအောက်ချောတော့သူနဲ့အောက်ချောခံနေမှာပေါ့နော်ခမအနှစ်တစ်ထောင်မှာတွားပြီအဲ့တော့ပညာမင်းအကျတော့အဲ့ဒီမှော်တဲ့နေမှာအနှစ်တစ်ထောင်နေရမှာလားဟုတ်တယ်ဘုရားရှင်ရဲ့တည့်ရက်ဘုရားရဲ့တည့်ရက်ဆိုတာနှစ်တစ်ထောင်ဒီကြီးနှစ်တစ်ထောင်အမောင်ထဲမှာနေတယ်ဒီတော့တန်ဖက်ပြန်နိုးလာတဲ့ခါကျတော့တောင်းကင်တင့်မြည်ကြီးတက်ကြတော့ပြန်နိုးလာတော့တုံရနဲ့ဗလာနတ်ကြီးနဲ့ပဲနိုးလာတော့အဲ့တော့အုတ်ချုပ်ခံပြီးဖြစ်သွားတယ်အဲ့တော့တုံရကနေပြန်ဆက်တယ်မှာပြင်ရခတ်တင်လို့ရတော့ခတ်တင်လို့ရအဲ့တော့အနှစ်တစ်ထောင်ထိမှပါလာသူကဟုတ်ပြီအနှစ်တစ်ထောင်ထိမှဝင်လာမဝင်ဘူးပေါ့နော်မဟုတ်ဘူးအနှစ်တစ်ထောင်ဆိုတာသူထောင်ကြအော်ထောင်ကြနေတယ်သူဘာမှလုပ်လို့မရဘူးဘဲမှသွားပိုင်ခွင့်နဲ့ရှိချုပ်အထုတ်ခံနေမှာကောင်းကင်တင့်မြည်ကြီးတစ်ကြတော့မယုံကြည်သူမရှိတော့ဘူးလေယုံကြည်သူပဲကြံတဲ့ခါကျမှအဲ့ဒီအထုတ်ခံရသူကိုပြန်ထုတ်လိုက所以ခရစ်တော်နဲ့အိတ်တော်သွားတော်ဒီများတဲ့မှာလဲပညာရှိတော်ပညာမဲ့တော်မျိုးစုံလုံးရှိတယ်ဟုတ်တယ်ဟုတ်တယ်ဒ
ေလိုပြီးတဲ့သူတွေကပညာရှိနဲ့ပညာမဲ့နှမျိုးရှိတော့အရင်ဦးထားမြောက်တဲ့အဲမှာတော့ပညာရှိရဲ့ဒီရဲ့ပြန်ထားမြောက်ပထမရချက်ပထမတိရောဓမြအရင်ထားမြောက်မယ်ဆိုတဲ့မှာပညာရှိတော့ဒီများနဲ့ထပြန်ရှင်နဲ့ဒုတိယအချိန်ကျတော့အားလုံးကခုနချင်းမရတဲ့နှစ်တုပ်ရှိတယ်ဒီချင်းကပြန်ရှင်နှစ်တုပ်နှစ်ချင်လောကအလုရှင်ကငွေကြီးနဲ့ရှင်းတာပေါ့ငွေကြီးဆိုတာသင်္ခါရဆိုငွေကြီးဆိုတာသင်္ခါရတို့ဖို့ခိုးသွားနိုင်နေခိုးသွားနိုင်နေကြောက်သွားနိုင်နေကြောက်သွားနိုင်နေနောင်တမလုံးဘွားတို့ကိုယ်နဲ့မပါနိုင်ဘူးဘုရားသခင်ကိုယ်ကိုပေးတဲ့လောကနဲ့သူဒီဘုရားထဲကအရေးချင်းကိုပေးတာဖြစ်တယ်။ဘုရားထဲကအရေးချင်းကိုပေးတာဖြစ်တယ်။ဘုရားထဲကရှိတဲ့အရေးချင်းဆိုတာကိုယ်ကိုယ်လိုမရဘူး။ဘုရားထဲကရှိတဲ့အရေးချင်းဆိုတာကိုယ်ကိုယ်လိုမရဘူး။ဖောင်းမသွားဘူး။ဖောင်းမသွားဘူး။ကြောက်မသွားဘူး။ကြောက်မသွားဘူး။နေမသွားနိုင်ဘူး။နေမသွားနိုင်ဘူး။ဟာဝရတိ။ဟာဝရတိ။เออအခုတင်လောကမှာနေတဲ့အခါမှာတည့်ရဲ့အချိန်အစွမ်းပါလာဆိုတာမတည်မြဲဘူးမတည်မြဲဘူးတည့်ရဲ့အချိန်အစွမ်းပါလာဆိုတာတည့်ရဲ့အချိန်အစွမ်းပါလာဆိုတာမတည်မြဲဘူးမတည်မြဲဘူးတည့်ရဲ့ကိုယ်ခန္ဓာရုပ်သက်ဒီလေတည့်ရဲ့ခန္ဓာရုပ်သက်ဒီလေမတည်မြဲဘူးမတည်မြဲတဲ့တည့်ရဲ့လက်ထဲမှာရှိတဲ့ဒီပန္တာကိုတည်မြဲတဲ့အရာထဲမှာယင်းဒီမြုံနံတည်မြဲတဲ့လူရဲ့ဝိညာဉ်ရဖို့တည်မြဲတဲ့လူရဲ့ဝိညာဉ်ရဖို့မတည်မြဲတဲ့တင့်ရဲ့အချိန်ရဆွမ်းပါတာကိုယင်းဒီတည်မြဲတဲ့လူရဲ့ဝိညာဉ်ရဖို့တည်မြဲတဲ့လူရဲ့ဝိညာဉ်ရဖို့မတည်မြဲတဲ့တင့်ရဲ့ကိုယ်ခန္ဓာကိုယင်းဒီဒီဘခံဒီနာခံဒီနာခံဒုက္ခခံဒုက္ခခံဘုရားကဒုက္ခပေးဘုရားဒုက္ခပေးမယ်ဘုရားပေးတဲ့ဒုက္ခဟာဘုရားပေးတဲ့ဒုက္ခထာဝရတည်တဲ့ဗန္တာဖြစ်တယ်ထာဝရတည်တဲ့ဗန္တာဖြစ်တယ်ဘုရားရဲ့အသက်ကိုတင်းရဲ့ရုပ်သက်ထဲမှာရုပ်ခန္ဓာထဲကိုတွင်းပြီးအိုနာတည်တိုင်းရဲ့တင်းရဲ့ခန္ဓာကိုယ်ထဲကိုထည့်ပြီးဘုရားရဲ့အိုနာမတည်တဲ့သက်ကိုအိုနာတည်တိုင်းရဲ့တင်းရဲ့ခန္ဓာကိုယ်ထဲကိုထည့်ပြီးတယ်ဘုရားရဲ့ပညာဘုရားရဲ့ကိုထွင်းညာဘုရားမှာရှိတဲ့အစွမ်းတွေဟာထာဝရတည်တယ်ဘုရားရဲ့တန်ရှင်ခြင်းဖြောင့်မတ်ခြင်းဟာထာဝရတည်တယ်ဘုရားရဲ့ချစ်ချင်းကရုဏာလည်းထာဝရတည်တယ်ဒီကိုယ့်ရဲ့စိတ်ထဲမှာဘုရားဖြစ်သူရဲ့ထာဝရတည်တဲ့အရင်ချင်းကိုကိုယ့်ရဲ့စိတ်ထဲမှာထည့်ပြီးဘုရားရဲ့ထာဝရတည်တဲ့ဖုံးကိုကိုယ့်ရဲ့ဝိညာဉ်ထဲမှာထည့်ပြီးသုံးပိုင်းစလုံးထဲမှာထည့်ယူမကဘူး
伫罗干嘛？东东部罗阿爹，维吉，欧萨班达，哎咪，阿鲁特玛，他操办的，我不偏比的阿鲁特玛苏拉，不那个亚古，欧超多的，不不。看看他了，哎呀，阿龙啊，他我那地奥比伢那多啊，想到什么困的过啊？啊，所以，平日嘞，平日咪听嘛，哦，去到家人嘛，别看嘞，起码都是怎么样，他有无呢？没有。所以咯，只要个家人帮忙呗，来看用钱，来看嘞看嘛，去到个天地地内嘛，把那地都帮忙，天内啊，都细没个掉嘞。然后多个，你来吃天嘛，啊，平日是会天嘛，办来没啦？平日咪会天嘛，办来啦？都嘛办嘛咯，老来嘛咯，去不出啦。你要每天嘛呗，闹他，都会问你们得有理，没得咯，闹他，都该看路呀。啊，比如来说你，他爷爷问人多个，他要是要问人他嘛，你比如混家的。混家的，混家的，冬天的，冬天的，秋天比的，秋天比的，冬天比的，哎，你楼上的乌沙嘎，他也别个咯，阿新年，个一干新阿嘞，来看的宝妈们弟弟嘛呀，年年来看的年年呀，都来看的宝妈们。应该留嘛？第一个真正要到王立坚批的路段，让咱守候。王立坚没批的路段嘞，第一件的咱守候。可以啊，哦，路顺。王立坚没批呢，如果说要发新眼睛，太单薄了。王立坚批的路数人咯，那边人就分开多呀。大妹妹，批多人好不？皮鸭个，阿妹皮咩皮鸭个，路大步皮咩石皮。皮鸭别搞咯，皮咪，这边啊，闹得你嘛。耶稣家来嘛，对嘛看见六个人很里头嘛，死的努力嘞，就那路压的困难的路嘞压，对比完你，大妹妹，有得别的，为你们得，为你们帮你干起来别叫，都要为你听嘛，也要为你们动真理啊，还得动真真理，啊什么叫，路人也困难呀。阿拉所以，伊真个看那地皮嘛，不然阿不然他们朋友多的情况嘞，阿困伊就苦变伢嘞，他伢是干苦变皮了，那大包住那床嘞，阿困伊变皮了伢嘞，睡嘞大包包。哦，伊说的真个变新人一个，真个路也稳人帮你减皮，不然人好啊，路也稳人帮你减皮了嘞，阿里一辈。嗯。你地上路个人，你地上嘛地多的路也。为你帮你减撇点，减撇点。然后他真的如果有得问题，你东厂嘛，你也为你帮你减个，哎，你也嘛帮你减撇。这一天就是帮你减撇。哎，到家里困夜，就是东顶看下的，就是啊，就是喂，困觉看下的，就是喂。哎，到过夜新的农户，年年困不啦，年年困不啦，年年看用不啦，年年看用啦，我那位上药。真的，如果问你，问你阿龙主，
下吧。我听见是老外在带我嘛，在那看见嘛，那帮队长兵嘛，他老不要我他，就说是广东的决定因素，表演的干。那个昆明老不要我，很真心。可叫我搞的，搞的发烧嘛。嗯，好的。搞的发烧。搞的什么垃圾？好的。哎，就这样嘞，爸爸，我听耶稣现在看到别人嘛，是不嘞？都来为你来现在看到这样。好的，我那边也多。这也对的。我听耶稣现在他不是给你嘛，都来现在看到这样嘛。好的。我下面说的，我听耶稣说，那么看得到为你都给第一多的个了，草木给不着了。好。我听耶稣说，那么看到黑暗了，黑暗了，我那边不是第一多的黑暗了。耶，为你草木给不着。松好，第一也不松。我那年龄刚走，走了挂包，那也有带来挂布啊，没洗内裤。还好呢，当初还比较看你也比我，这样挂布呢，你钱哈，有是松好，你钱是有意松好，得来三块块你钱哈就松了，如所言，你钱是松好。哎，那老师啊，就帮你们批评了，今年挺多的。为你来的，是吧？我干那老的年米爱那个，抓我啊！七千蚊多，用的能刮的起码七千多。你爷那是不能那样啊？不能那样。不能那样，那你爷丢了些？不丢。那个怎么？不能那样说，就是现在这个罗干嘛说臭锅。臭锅，这里面米粮啊，米粮。这罗阿里木人那个也多了，罗苗是不稀的了，稀的。稀的，稀的。这罗叫苏庄味的。阿里面你们没得了，妈妈家的肯定是。呀，我们呀，我们呀。罗苗吃呀不？吃呀喽。阿古，地老干嘛？阿得新鲜嘛呗，不会越吃不阿大一面多。对比可以说说嘛。谢谢，谢谢，分来。